นาบีเว็บขึ้นมาเลยไอ้รบบามิสกูเบรนอีเกนมาแวมาเปเปอร์เฟซเลยโจสักทีบีโรเบจีไล่ยาวอย่างโอ้ไปแคสปีตัวเมคแคสตาริอาเราจะน็อคคิดเนี่ยดูจ็อกกี้เว็บขึ้นมาเลยเราดูดีไปมาข้าวมันทรงตัวแคสตินี่เนี่ยดูพอบีบีตัวมาเว็บขึ้นมาเลยไอ้รบบามิสกูเนี่ยเบรนสักทีบีเว็บขึ้นมาเลยถ้าเราจะน็อคเกมแวมาไอ้รบเกมแวมาบามิสกูเนี่ยเฟสแบนนี่ฟีสก็เป็นอะไรต่างอย่างเราดีเป็นอะไรรู้พารู้ส่วนเลยไอ้ฟลอปไปเนี่ยตอริโอไก่นะตุ๊กไก่เด็กบ่เนาะก่อนนี้จะเราไฟต์อ่ะไปกูปูเยอะอุซาปีอุซาปีเฮ้ยเด็กดีตัวตัวมาฮีโร่เนี่ยยังช่วยเลยเป็นอะไรต่างเปล่าไม่ได้ตัวมาเรื่อยมาป่าเลยแล้วเราเอชลีชาวเราเซฟีโอบ่เนาะโอริเกอร์บีวายบีสเลดูพารู้ควงเวนเนสเนี่ยเป็นอะไรต่างเท่าชาวไล่มาลุยาบีลูกปูจะมีโซลุยาสุเป็นอะไรต่างฟลอปไปเนี่ยตัวมันยังเท่าเด็กไอ้เราแบนนี่เฟไม่แต่ถ้าได้แม่แกในรูปเยอะว่าไม่เปล่าเจ้าดีแฟนฮาร์โรจะนอนรูปกับปิกับลุงมิวปุ่งจังตัวเจนน่าเลยแล้วผู้ประกาศเลยเลี้ยวเลยแบบนัทลีอารูปารูปเปลี่ยนวิโรแฟนเอาแฟนฮาร์ที่อยากตัวอาสากันเนี่ยใส่ฮีโร่ย้ายย้ายตลอดก็เปลี่ยนวิโรช่วยเหลือชีเลยโอเคไอ้เจ้าบาวิสกูเนี่ยตัดแฟนในเฟซบอลเนาะเนี่ยนี่สับเปลี่ยนสองจี้ยามเลยส่วนที่ใช่มาบาวิสกูว่าไฟต์อาร์ยูเวทเตอร์วิโรช่วยท่าเปล่าอุตส่าห์เข้าดีตรงว่าจะมีสปูดีไอ้สปูดีจะเข้าดอจะเราตาไฟต์เอสเซนี่ก่อนเนาะมาเนี่ยดามิชปีนายเแบนฮาร์ดโอ้ได้ไหมตัวเฟสเปียเทรดมาล่ะเทรดมาล่ะแบมล่ะเอาแบมว่าเลยเอสมาโอเคไอ้แบรนด์อีสปอร์ตเนี่ยตัวแล้วผู้แบนเราไหมล่ะได้ไหมลุ้นนี่อะไรอย่างมีอาชีพยังไม่ตีราลูกเปล่าหรือเปล่าไอ้โน่แล้วผู้ว่าเราลุ้นลุ้นเนี่ยได้รูบี้ดีดีแล้วผู้รูเปล่าเลยชิโอลีตัวเนี่ยเนี่ยเกย์เกย์อะไรแบบไอ้แล้วผู้รูเปล่าเราปีไล่บีส่วนเนี่ยรวยเรื่อยมาไม่เปล่าที่ยังตีอะไรได้ไหมตัวเปลี่ยนมีอะไรเทรดไหมส่วนเนี่ยตั้มยูบอลเนาะไอ้ที่เราบอกเนี่ยเราตัวเปลี่ยนมีอะไรเทรดอย่างไหมปีว่าซีฟานารูเปล่าหรือเปล่าลูกเนี่ยลูกๆก็ย้ายเลยเบสบอลนี่ไปเอาทีเชมมาลุ้นนี่อ่ะยอตอรี่อุ๊ยายเลยอ่ะไอ้ทีบานาทีบานาตีรอตีดิตอรี่อ่ะเลยแบบตีดิไอ้บามิสกูเต็นนี่เนี่ย3 first pick โชเบยูมาဖြစ်သွားမှာလေလပူလာ first pick ပဲယူမှာဒါမှမဟုတ်ကစ်တွက်ဟီးရိုးအရင်ဆုံးနည်းနည်းကြည့်ပြီးမှနောက်တစ်ခါတော့ဘာလို့ပါလဲလေပဲဖာစာကြီးဖာစာတို့ဘာလို့ရွေးမယ်ဆိုတော့နေရ risk များ first pick ဆိုတော့ decision ရှင်အဲ့ဒါအကောင်းဆုံးရွေးချယ်မှုပဲ map control အပြေးဝါဒါ map fishing bind ကိုပေါ့နော် fishing bind ဆိုင်ရမှာတော်တော်လေးကိုတာမဲ့ဒါကျွန်ကိုးလို့လည်းပြောလို့ရတယ်ပြီးတော့ twist game တွေ bind လဲဆိုလဲ safe play တော်တော်လေးကိုထိန်းသိမ်းဆော့လို့ရတယ်ဒါပေမဲ့ကျွန်တော် decision ယူလိုက်ရင်တော့သူတို့တွေလပူတို့ဘာကိုပြန်ပေးလိုက်ရမှာတော့ချင်းစီဘောက်ကူတော့တိတယ်တခါလေးသူတို့တန်းယူသွားတော့ချင်းစီဘောက်ကူတော့ဘာမီစကူကတော့တိမှာပဲဟုတ်ဒီไอ้ยีเซนชิ่งอยู่ได้มั้ยสวยตรุบักกูรอดาแบรนด์อีสปอร์ตรูบารู้สว่าเลยมิดแดนของ6นี่บายอ่ะทุบตัดแต่မျိုးเปียพี่เพอร์ฟอร์มแมนซ์อ่ะเลยป่ะโอเค3นี่3ท่าชื่อเนี่ยมิดแดนตะกองเนี่ยมา6ป่ะเนาะเอ้ยมาเราบาร์มิสโกนี่เนี่ยทับไปแล้วท้าด่าก็တော့มาตีดาเนี่ยดูยีเซนชิ่งนอกแต่ตับปิกมาสวยเนาะออฟเลนอูซาเป้มาตะไคมิดแดนยูซอมอะเราใจป่ะอะโหลโมดาเทรดไล่ดาป่ะพี่อ่ะตรุเปลี่ยนไปยีเซนชิ่งเฟสปิกโตรุตันอยู่ไล่ได้ไอ้เจ้าเราโหบักก็ลุบวาได้เฉยมาดาตรุเนี่ยซิกเนเจอร์ดิဖြစ်တဲ့ช่องเนี่ยปิวอ่ะละปูตรุปี้ပြီးတော့อยู่ว่ะไอ้บักกูเจ้าบามิสกูนี่เนี่ยจู่ပြီးတော့เนียนเลยป่ะเนาะตรุอยู่มั้ยซะเออจ้องบาเปลี่ยนยะว่ะแหละตะดาเนี่ยอยู่ซ้องเนี่ยเปลี่ยนပြီးတော့ยะว่ะดิมาเต5มาตลอดเลี้ยวอากองเนี่ยอะเพียงเจ้าแมคคอนโทรลไบมาส่วนเลยอศีปี่နိုင်มั้ยฮีโร่2กองยะฉิทายีเซนชิ่งช็อกเกอร์เจ้าดีบักก็อยู่ซ้องไอ้แบล็คดราก้อนฟองเนี่ยแบตเตอร์มาใส่มั้ยพี่เห็นกิ๊กเจ็ดแมตตี้อ่ะซูฟูนี่ไซเกอีเกบายเนี่ยส่วนลงว่าเพอร์เฟคแบตเตอร์อีเปียโอเคไอ้เฉยมาตะพักก็เปลี่ยนပြီးတော့ยะฉิท่าราก็တော့ดาคลาวด์ป่ะพี่တော့ตรุเปลี่ยนပြီးတော့แบนท่าတော့มิดแทไตกูเยบาดูบิ่มเมเราพวกก็ทุบลูกยะนี่อดีท่าตะคู่มาฟาซียาတော့บาฟาซียาเยบาชื่อดีเออเออบาร์บี้สกูเยเจ้าฟอร์ดแบนนี่ก็တော့ฉะတော့ตั้วပြီးတော့จี้ไล่มั้ยป่ะนะฟอร์ดแบนนี่มาเบฮีโร่เนี่ยตั้วပြီးတော့แบนเนี่ยตะพักมาတော့เมซัพพอร์ตมาถั่วตีอยู่ยะเอ๊ะดานี่เนี่ยเราพลเยอร์ดิจีเวเจซูดีนะเราเจซูดีอ่ะมั้ยตัวเผี่ยวชื่อดีดิเออบาร์บี้สกูเยดีโลမျိုးดีโลမျိုးเป็ดดิตาออกเป็ดไปไหนเนี่ยบาร์บี้สกูเยโค้ชเป็ดเนี่ยแบนดาโอเคตัวเยสกีตัวเยไอ้ชื่อเนี่ยတော့ရှင်းပြောရင်နောက်လို့မရတဲ့အပြင်ရှင်းလို့ရတဲ့အထက်မှာလည်းဘာလို့မပေါ့တော်တော်လေးကိုပြည့်စုံနေတဲ့လူတစ်ယောက်လို့ပြောလို့ရပါတယ်။ဘယ်နောက်လည်းအများကြီးကျေးဇူးတင်ပါတယ်ဒီလိုမျိုးဒီလိုမျိုး drop pick တွေပို့တောင်း तू အများကြီးစဉ်းစားပေးခဲ့တယ်ပေါ့နော်။ဟုတ်ပါတယ်။ Pivot မှာ Barmy Squid ရဲ့ Full Banning ဆိုရင်လည်းကျွန်တော် Fast Out ရွေးရတာမှန်တယ်။ကျွန်တော်6လို့ Faster Run နဲ့ဆိုရင်လည်း6က Mid Turn နဲ့ဆိုရင် Faster နဲ့တွေ့လို့ရတယ်။6ကတော့တစ်ဖက်ကနေပြီးတော့ဒီ Pick ထားတဲ့ Hero တွေပေါ်မူတည်ပြီးတော့ तू Mid Turn ဆင်းရင်လည်းဆင်းမယ်ပေါ့နော်။ဒါပွင့်လည်း Offline ဆင်းရင်လည်းဆင်းတော့မယ်။အဲ့ brand e-sport နေနဲ့သူတို့ကာကြာတွေဘာတွေကိုထပ်ပြီးဘန်လိုက်ပြီ။ offline ကာကြာတော့ offline ဖြစ်ဖြစ် mid tan ပဲဖြစ်ဖြစ် mid support ပဲဖြစ်ဖြစ်သူတို့ရရပေါ့နော်။ Selina ကျပြီးတော့ဘန်ထားတယ်။အဲ့တော့သူတို့ဘက်ကတကောင်ထုတ်အောင်အနေထားမှာသူတို့ offline နဲ့ mid support ရွေးမှာလား။ mid support ရွေးမယ်ဆိုတော့ fail mid support no ဘာစီရောအရေးမဟုတ်ဘူးကျွန်တော်
บามิสกูปากกูป่าวามาสูลโอเคป่าวายมันรวยแล้วรวยแล้วที่ลับปูเลยภาษีอาเปียนมีว่าเท่ารู้รอยใหญ่ไหนไม่ไอ้เช่นมาจะยูซงภาษีอาเปียนมีว่าเท่าเลยถ้าไอ้ส่วนจะบามิสกูเย่ปากกูสับปีว่าเซ็นซ่าเลยตัวออฟเลนมาแต่เนี้ยมาส่วนภาษีอยู่เลยส่วนจะไอ้รู้สู้บอลรอดรู้ทุกดาวในเรื่องชาร์ลชาร์เลยวะไอ้รู้อากาศนี่ไปย่อสีดีอากาศนี่เราเกล้าตัวส่วนเราติดเส้นมาปีอะไรเราโอเคปีเราจะเราที่ช่องตรงจีนสแตนช่องอันส่วนออฟเลนพี่มาบ่แต่ว่าภาษีออฟเลนออฟเลนตัวเรามาภาษีออฟเลนตัวเราภาษีอูรุมิโอปาเลฟเฟสตูเฟย์มาภาษีอยู่ตรงไหนตัวเทียมอยู่ตรงไหนตัวเทียมเราไม่ดีภาษีอะไรเขาเด็ดพี่ก้องพี่ไหนเนี่ยแล้วบามิสกูนี่เนี่ยเราแท้มิดแดนเนี่ยออฟเลนทั่วทุกตัวก็รู้เส้นทางนี้เบบิกูเนี่ยเพี้ยตัวเมย์ดูโนสเฮดาเฮดาอากางซงเมย์ดาจะพักกันดีเปล่าดีนิทานเนี่ยแต่เกี่ยวอากางซงเมย์โอเคกล่าวด้วยพารู้เลยถ้าตู้เย่แฮนดี้กางเควไลด์ดานเนี่ยเช่นแต่ไม่ยอมเจ้าก้อนไหนเราดีบ่เนาะที่ก้าอาลีเดมาถ้าตู้ดีเลมินิทไทม์ควอนตัมินิทไทม์นี่มาถ้าแล้วว่าเปอร์ฟอร์แมนซ์พี่ถ้าพี่ท่านในเกมสู้เองจะเบบิเย่เฮดาจะสปูติฟต์ที่เราชอบกูยามีกางกางอยู่อเกรสซิสเซนเนอร์โรนในเกมสู้เองแต่พักกันกล่าวด้วยพารู้พี่ไม่ยอมเทนุยใหญ่ไทม์เมย์แฟนอีสปอร์ตเนี่ยเทไลเบลียาเนี่ยเท่าไรล่ะเบลียาเนี่ยเป็นเท่าไรล่ะเจ้าทีบาดียาเอสโลฟารีเอาไปไม่เก่งเอาใจทุบเปลี่ยนมิไซมาหรอกประเด็นเนี่ยเจ้าหูกองเนี่ยเปลี่ยนมิสูจิได้ต้องกองหมดแล้วปูเน่ดีฟลาเนี่ยบาดียาเนี่ยจี้ยามาโอเคโอเคดีก็รอดีเบลียาปูพี่ก็จี้ยามาหรอกแม่ไม่เป็นคนทุกอย่างนี่อาลีเกย์มาทั่วลามะไฟเออร์พอไฟเออร์วอร์เรียประเด็นมาเชียงอายุน่าวไหนไหมทำไมฉันรู้ปะกะยูโนสออฟเลนนี่เลยที่เช็ดเอาซ่องที่เอาไหมยูโนสก็รอออฟเลนเพื่อตัวบูดอร์มีอะไรเอ้ยจำมือว่าอาลีเนี่ยสัตว์สเปนนักกว่าเนี่ยดาวเช่าดาวเช่ากูจะนอนในยูย่าอีกบ่เนาะเราปีแฟนเราชิมเบียร์อะไรเองเราอย่างนี้กว่าอะไรเทมาร์เราป่าวเนาะโอเคแล้วว่าตู้ดิ้งกูดิ้งไหมปีแฟนมาเร็วว่าสัตว์แล้วว่าทีแต่คงรู้ดิ้งยันเต้นดีอะว่าเราเวชินี่ไอ้เราบาร์บี้สกูฟเวอร์สสเปนอีสปอร์ตเย่ Mastery Battle เกมมือวันวันเราจะตีมาจากเกมมาเป็นสัตว์ที่น้องมาเป็นผีไปเลยโอเคไอ้เราจะนอนรู้ดิ้งมาในแกนตัวบาร์บี้สกูนี่เนี่ยเราก้าวซงสุดเลยยันเลยตะคู่ป้ายสายบุตรจูด้าเกมเลยจะนอนรู้ยงจีท้าไปเลยโอเคจะนอนรู้เอ็มวีอาร์โอ้สัตว์มีบาร์เองเนี่ยโอ้ไปเอ้ไอ้เราเจอบาร์มิสกูก็มุ่งส่งลูกพี่เอาเชิงขายเอาเจอสัตว์มีอยู่ยาวชิไลไม่กูเราเจอเฮดานี่เวทีดานี่ยี่สิบเซนเนียร์เราตัวไม่เปล่าโอเคไอ้เช่นมาออฟเลนอาร์โอ้ดูโนสเนี่ยชูซองเนี่ยชูซองเนี่ยลับปูเนี่ยเทมบีเราตัดพม่าจาร์เราดูโนสเนี่ยฟาซิอาเนี่ยเราตุยอาร์ลีโอเคดูโนสเนี่ยฟาซิอาเนี่ยตาบ้างไหมดูโนสก็เราตุยเอทีไลท์สิบเจ็ดไซบอร์เนาะตัวก็มุ่งส่งตรงไหนเกมส่วนฟาซิอาเราตมีออกคอนโทรปีรู้ใหญ่ดิเชิงอาร์ลีเคได้ไม่ได้ไทม์เอนทรีมันไม่แฟชั่นนิวโจ้ชั่วชี้ยามไปเปล่าการกองจะโน้บุกทีวอลกิ้งเรสก็จะโน้บแบทเชมาลาบิวอัตรันนี่ไอ้เราโจ้เอสนี่เนี่ยเลเวลทูลีซาบิวอัตรันอัตรันนี่ไปเปล่าตัววอลกิ้งเรสลีดายาวามันส่วนเลเวลทูบอลนะถ้าว่ากล้องนี่เนี่ยตัวบลูบัฟกูเวียนตัวตากระทานี่โอเคกล้องบลูบัฟตากระทานี่อันนี้ชาร์คุมายี่เซนเชนโซลูบัฟลิซาติบิวอัตรันไม่เอ็มมาเมทีเดเฮดาฟองบิวอัตรันดีเวลียาลิวเนเนลี่อันเล่าอยู่อันนี้เล่าที่ร้านเนี่ยดีเฮร้านเนี่ยจุ้ยลงเลี้ยวเพี้ยพูดตัวก็เลยมาเริ่มมาหอบบุเขาตัวกองเนี่ยบลูเบิร์กเลี้ยวซาบิโดะส่วนนี้ทำมาจนโนบะก็ไฮเปอร์ยีเซนชินเนี่ยแล้วบลูเบิร์กเลี้ยวซาบิโดะบีรับทับพี่ก็เข้าไปนี่ทำเมฆมาประตูอ่ะเมียปูพี่ก็ดีไฮบานักกองเลเวลฟูยามเลยพี่ก็ดีที่เป็นมาดีนี่เนี่ยหรอยูซองพี่ก็ลูโนสเนี่ยรูบี้ดีดีเนาะโอเครูบี้ดีดีเนี่ยลูโนสพี่ว่าเองถ้าลูโนสก็โกเล่งตัวอะไรแบบโกเล่งมาตัวพี่ก็ไฟนี่เลยออฟเลนก่อนลูโนสเนี่ยพาร์ซิอาไอ้พาร์ซิอาเล่งเลยโจที่บาร์มิสกูเต้นเนี่ยเนี่ยโอเคโอเคอ่ะไม่ที่พาร์ซิอาไม่เก่งเราใจตุ๊กเต้าเช่าจิโอเต้าเช่าปีละไหนเนี่ยไอ้รอยี่สิบเอ้ยลูโนสเนี่ยพอมีก็พาร์ซิอาเนี่ยตัวพี่ก็เต้าเช่นเนี่ยได้ไม่เรามันเร็วบาดีอากูไรเล่นมาได้ไหมเลเวลโฟมันชี้เกมมาตัวพี่ก็เท่าท่าได้หรอกองส่งเมย์บอลเนาะโอเคแล้วจะเอาบ้ามายี่สิบเช่นช็อกการ์ดยานี่เดี๋ยวช็อกการ์ดเชลเชลอะไรพวกเราเนี่ยแหละเพลย์ซิงเวดีบายรูปีอ่ะพี่เดี๋ยวหัวก็จะบาดีอาร์เอ็งก็รับเปลี่ยนอ่ะเปลี่ยนตัวใหญ่บอลนัดเข้าจะเอาบ้าก็เอาลิมาร์เนี่ยเปลี่ยนบีร์ก็ตัวรูตานี่เปล่าโอ้เมื่อฟาสต์เบลคลาวซ่าอยู่ยูวางเองนะเปล่าโอ้จะดีใจไหมเดลโลเคตตอลิแตนเนี่ยรู้เราเดินรอยาเมชโอดีกล้องเนี่ยฟลาเนี่ยเนี่ยเอาลงชาเลยจ้ะไอ้เด็กลับปูนี่เนี่ยตุนเนี่ยลิปยามีว่าเพี้ยจริงดิไอ้แต่เป็นน้องมาลิปยามีว่ายาวลาเนี่ยแพ็กเกจเดียร์เนี่ยเอาลงส่วนเนลิเกียมไอ้เด็กเบบี้ตุ้ยรอตุ้ยว่าบีเพี้ยมีว่าแฮนด์เราแฮนด์จริงในสุ่ยเมชโอช่องพี่นี่สุ่ยที่จอเนี่ยเราเกย์เราเกย์นี่เองบ่เนาะอาลีเกย์นั่นเนี่ยตุ้ยมาเนี่ยลงว่าตุ้ยดีกูดีเมียเปียเชียงหัวชาเลยไอ้เจ้ามาจันทร์เฟสต์สตาร์ทเดียวว่าจันทร์บาร์มิสโก้สตาร์ทมีว่าจันทร์ไปสายเกย์เบ
ตายาตัวไอ้หลูโดเปียวหลูโดย่าบาดิเปียโอเคไอ้တော့โจเอสนี่เนี่ยตู้เยแฟมิโอเมอธิกาทาပြီးတော့คิวတော့ไส้နေရေဗောနော်တစ်ခါမှာပြန်ပြီးချိမဲ့ဆိုရင်ဝိုင်းဘူတော့ဝိုင်းပြီးတော့မေးတော့မေးနေဒါပေမဲ့လပူဆိုတဲ့အတွက်ကြောင့်လေသူတို့ပြန်ပြီးတော့တတိယတော့ထားရမယ်ဗျာထားတော့ထားရမယ်အဲ့ဒီချိမှာကျွန်တော်တို့ဘက်က minute offline ဒီ offline ဆိုတဲ့ top lane เนี่ยဗောနော်ကျွန်တော်တို့ကပေါင်းဆက်ပြီးတော့ hero နှစ်ကောင်လေးတော့စတင်ပြီးတော့ရသွားတဲ့အဲ့ဆိုတဲ့အနေဒါတစ်ခုမှာနောက်တစ်ဘိုင်ဆက်ပြီးတော့ဖြစ်လာအောင်မှာလေကျွန်တော်တို့ပိုင်ဆိုင်ထားတာ first starter လဲပါတယ်ဆိုတော့ကြာလေအဲ့ဂိုးပါမင်းဂိုးကတော့နည်းနည်းလေးပို့ပြီးတော့တာတော့တာနေခဲ့ပြီဗောနော်အဘိုင်းစပ်ဖြစ်မယ်ကြည့်ရအောင်ဟိုဘက်ကကလောက်ကတော့နည်းနည်းပြန်ဖမ်းရမယ်သူကတော့ဒီမိုဟန်တာတို့ဂိုးရင်းစတက်တို့ဘာလို့ထွက်မှာပြန်ပြီးတော့ချလို့ရမယ်ပေါ့နော်ချလို့ရမယ်ဆိုရင်အနေထားမှာတော့မှသူအိုင်တန်ထွက်နေုံတော့ကျွန်တော်တို့ဘက်မှာသူ့ကိုထိမ့်ဖို့အတွက်ယူဆောင်ရဲ့ Black Dragon ဖောင်ကြီးရှိနေလို့ Head Eye Line အပြင်နဲ့ထောင်းပြောင်းရင်းဆိုရင်လည်းတွားပြီဒီကလောက်ကဖက်တီဘာဝဲ maybe တောက်လျှောက်ကိုနှောက်နေရဗျအဲ့မှာ Valia Fireball Fireway ထပ်ပြီးတော့ပေးထားတော့မယ် maybe ပဲပေးလိုက်ရမယ်လို့တော့ထင်တယ်ဟုတ်တယ်ပေးတော့ပေးလိုက်ရဒါပေမဲ့တခြားနေရာဘိုင်းနေမှာじゃကျွန်တော်တို့ကတားတော်တာဟုတ်တယ်အဲကျွန်တော်ဒီသူအခြေလေးတစ်ချက်တော့ကြည့်ရကြည့်နေတဖက်ကကလောက်ကလည်းတော်တော်လေးကိုသွေးကိုင်းနေပြီဗျဒါပေမဲ့ဗလာတော့ရှိရဆိုသူ့ရဲ့ fireball တွေကြားရမှာဒီနေလေးရော battery ball ဖောက်ဆပ်ပြီးတော့ပြီးတော့ပေးလိုက်ပြီအဲ့တော့ဘသူ့ရဲ့ရေစုံသွားပြီးတော့ aim มาလဲကလောက်လေးနဲ့သွေးဖိကက်လေးနဲ့အဲ့တော့ဒီကျွန်တော် SQ နဲ့တော့လုံးဝပြတ်သားသွားခဲ့ပြီဖြစ်ပါတယ်ကလောက်ဟိုင်ပေါင်းထပ်ပြီးရောရွာရဲ့နောက်မှာကင်းနေနေတဖက်ကဘလောင်းတိန်းနိုင်နေပဲကျွန်တော်ထပ်ပြီးရော hero k တကောင်ရောရွာခဲ့ပြီဖြစ်ပါတယ်အဲ့တော့3မိနစ်အတွင်းမှာ hero k 42နဲ့ barbie school ဆက်လက်ပြီးတော့ပဲကျွန်တော်ဥဆောင်နေခဲ့ရပဲဖြစ်ပါတယ် network ကတော့ကျွန်တော် 10k ပြေးသွားခဲ့ပြီအဲ့ဒီနောက်မှာ varsity over ထပ်ပြီးရောယူမှာလဲချောင်းရဲ့3ရက် stand နေထပ်ပြီးရောပေးထားတော့မယ်တဖက်မှာယူဆောင်လိုက်ပါလိုက် extension ဟဲ့တာတဖက်မှာပေါင်းပြီးရောရိုက်လိုက်တဲ့နောက်မှာချောင်းရောပြန်ပြီးတော့ပေးဆက်လိုက်ရပြီအဲ့နောက်မှာကျွန်တော်ဘက်ကလည်း media တွေပြန်ပြီးတော့ပေးဆက်ထားရဆိုတော့အပေါ်လင်းရဲ့ goal ရှိရတော့ကျွန်တော်တို့အကုန်လုံးခွာတော့မယ်ပြီးတော့ first tower over ထပ်ပြီးရောရတော့မယ်ဟိုဘက်ကနှစ်ကောင်လာပြီး defend ဖို့တော့ပြင်ဆင်နေတဲ့အနေထားတော့ကျွန်တော်ဘက်က creep နှစ်ကောင်လို့ကြံဒီ first tower ရရှိသွားပါမလားဆိုတော့ကြည့်လို့ကြည့်ရ first tower ရတော့ချသွားခဲ့တန်လဲတန်နေဗျဟုတ်တယ်ကျွန်တော်ဗလာလေးရဲ့နောက်ကထိပြီး bucket ရောက်လာရဆိုပေမဲ့လို့သူ့ရဲ့ fire wall ကတော့လုံးဝတော့မမှီဝါခဲ့ဘူးပေါ့နော်အဲ့တော့first tower တလုံးတော့ကျွန်တော်ပူးသိနေနဲ့စပြီးရောပဲပိုင်ဆိုင်သွားပြီဗျာအဲ့တော့၄မိနစ်တိုင်ပင်၅မိနစ်တိုင်ပင်လေးကိုစပြီးရောရောက်လာနေပြီ first star တယ်လေကျွန်တော်ဘူးကများစပြီးရော try မှာလေ barbie school တင်းနေတော့ဒီချိန်မှာ 3k goal လေးနဲ့ကတော့စပြီးရောပဲဦးဆောင်နေပြီအဲ့တော့ကျွန်တော်ဒီနောက်မှာ second star တယ်လေးကိုကျွန်တော်တို့ကထပ်မံပြီးတော့ကျွန်တော်တို့ပိုင်ဆိုင်ဦးမှာဗျာပြီးတော့ cloud ရဲ့ birthday ဘာကြီးတော်တော် cloud ရဲ့ family speed တွေကိုလေဒီဘက်က header ကကျွန်တော်ထိန်းထားပြီးတယ်ဆိုတော့ကကြာလीကျွန်တော်ဘက်ကရီဆန်ရှန် 85 ရုံပဲဗျာဟုတ်တယ်လောကဒီဘွဲတော့ early game လောကအတာတယ်ဆိုတဲ့အနေထားတစ်ခုနဲ့ကျွန်တော်တို့ကရရှိနေတာအဲ့မှာ lane change jets လေးပြန်ပြီးတော့လှုပ်လိုက်တယ်အောက်မှာယူဆောင်ပြန်ပြီးတော့ရောက်လာပြီး5မိနစ် time မှာတော့ကဲ goal ရှိတာတော့အကုန်လုံးပြုတ်သွားခဲ့တဲ့အနေထားတစ်ခုမှာကျွန်တော်ဘက်ကလည်း first tower ရထားတယ်ပြီးတော့ဒီ second star တယ်ကထပ်မံပြီးတော့ပိုင်ဆိုင်လိုက်မယ်ဆိုတော့ goal ပါမယ်တော်တော်လေးကိုများသွားမှာဗျာနောက်ဘက်ဒီဘွဲနော်အဲ့တော့ကျွန်တော်တို့ 14.6k နဲ့ဒီအချိန်မှာတော့ goal လေးရောက်လုံနေတော့မယ်အဲ့တော့ Barbie School တင်းနေရသူတို့ second tartar လေးရောက်တော့စပြီးတော့ try တော့ try နေပြီဟုတ်တယ်ရီဆန်ရှင်းတော့ Varsity ပြေးလာရဆိုဘာမှတော့လုံးလုံးမရောက်ယူဆောင်ထပ်ပြီးတော့ဝင်လာချောင်းရဲ့30တိုင်ရီဆန်ရှင်းကိုပြေးကန်တာဘာလို့ချင်တာလဲချောင်းပြန်ပြီးတော့ပြေးလာရယူဆောင်ရဲ့ Black Dragon Fawn နေကြတယ်တစ်ဖက်က Valley ရောက်ပြေးအိမ်တော့မယ်အိမ်တော့မှထပ်တိုင်းအောင်မလားမတိုက်သေးဘူးဗျ Valley Fireball Firewall တွေထပ်ပြီးတော့ပြေးလာကြမှာ second tart တဲ့ AC ကိုကျွန်တော်ပိုင်ဆိုင်သွားခဲ့တာဗျအဲ့ချိန်မှာတစ်ဖက်က Kit နေစောင့်နေတယ်စိုးဘူးနေပါထပ်ပြီးတော့ပြေးအောင်မယ် Cycle Eagle ထပ်ပြီးတော့ပြေးမှတော့ physical damage တွေချက်ကြတယ်မှာပြေးဆက်လိုက်ရပြန်ပြီ Valley ကဲရီဆန်ရှင်းဒီနဲ့ထပ်ပြီးတော့ first hour ရလိုက်တော့တာယာသွားအဲ့တော့ short cut တော့ထပ်ပြီးတော့ dive ထပ်ပြီးကြားပါ choose some defense kill ကိုထပ်ပြီးတော့ကျွန်တော်ပိုင်ဆိုင်သွားခဲ့ပြီ first hour တလုံးကထပ်ပြီးတော့ကျွန်တော်ရအောင်မယ်ဗျာ83ပါပွဲရင်5မိနစ်အနေထားတစ်ခုမှာတော်တော်လေးကိုကျွန်တော်ချမ်းပြနေပြီ only first hour ပါလေရတော့မယ်ဗျာလုံးဝ tie in မိမိနဲ့ကိုတော့ကျွန်တော်တောက်လျှောက်ကိုစော့ပြနေရတဲ့အတူပဲ first hour ကြီးအကုန်လုံး6မိနစ်အတွင်းမှာညို barbie school တင်းနဲ့အကုန်လုံးတိမ့်ပိုက်ထားတာဗျာအဲ့တော့ first hour တုံးလုံးကိုစပြီးတော့ရတော့ရလိုက်ပြီအဲ့တော့တစ်ဖက်ကနေပြီးတော့ပြန်ပြီးတော့ကြည့်မယ်ဆိုရင်လပူအနေနဲ့ကသူနည်းနည်းလေးချောင်းတော့ချောင်းနေဒါပေမဲ့ barbie school တင်းနဲ့ကသူတို့မကူတော့ပြန်ပြီးတော့ထောက်ပေးတာအဲ့မှာ hey တော့ပြန်ပြီးတော့ hand ပေးတာရဲ့ခြေထဲမှာတော့ clock တော်တော်လေးကိုတော့ position ပြောက်သွားရဲ့အဲ့တော့ maybe နောက်ကတော့နည်းနည်းသူတို့ပြန်ပြီးတော့ပဲ gain တော့ gain ချင်နေတဲ့ spare တောင်းတလို့နဲ့နောက်ကနေပြီး bucket တွေနေမှတူ maybe နည်းနည်းတော့ကျွန်တော်ကျွန်ချင်နေဒါပေမဲ့နောက်မှလည်း barbie school တင်းနဲ့တသိန်းလုံး bucket တော့ရှိတယ်အဲ့တော့ brand e-sport နေတဲ့ဝင်သင့်မဝင်သင့်ပြန်ပြီးတော့ဆုံးဖြတ်နေတဲ့ focus မှာ four battle ခုတော့ရင်းဆိုင်ဖို့အတွက်ကတော့သူတို့နည်းနည်းလေးစဉ်းစားနေပြီဗျ clock နေနေဩသူကစားကျင်နေတာကောင်းလေးတွေကစားလို့ရပါမလားကြည့်ရမယ်ယူဆောင်လည်းထပ်ပြီးတော့ကျွန်တော်အောက်ကိုတော့ပြန်ပြီးတော့စဉ်းစားတော့အမေဒီထားလို့ပါဒီနောက်မှာပတေးအဲ့မှာ cloud blazing ဝင်ထပ်ပြီးတော့ပေးထားပေးကြမှာ maybe လုံးဝတော့မသေးသေးအဲ့မှာ kit ပြန်ပြီးတော့ဝင်လိုက်ယူသား black pack ကိုပေါင်းလိုက်ကြိုက်ပြီးတော့ပေးထားတော့တင်းဆုံးနေပဲနောက်ထပ်ထပ်ပြီးတော့ hero k ပိုင်ဆိုင်ခဲ့ barzia ထပ်ပြီးတော့ရိုက်ချိခဲ့ဒီမှာလပူနေတဲ့ထပ်ပြီးတော့ဝင်ထားပြီးတော့ kit ရဲ့ damage တဖက်က repeat ရဲ့ damage ကိုတော့မခံစားနိုင်ဘူးပြီးတော့လပူနေနဲ့အဲ့တော့သူကိုယ်တိုင်းပဲနောက်ကိုတော့ပြန်ပြီးတော့ဆုတ်ခဲ့ရပြီပြီးတော့ reason ရှင်းတဲ့ cloud နဲ့ဂျားလေးမှာ level ကကျွန်တော်တစ်စက်လောက်ထိတော့ကွာနေတဲ့အနေထားကူတော့ဖြစ်နေတယ်လို့ cloud ကိုယ်တိုင်းကလည်း rubber blue belt ppwa မစားဘူးအဲ့ချိန်မှာကျွန်တော်တို့နေ second tower တစ်လုံးမှာထပ်ပြီးတော့ကျွန်တော်ရိုက်အောင်မယ်ဗျာဟုတ်ပါတယ်
ไอ้ฟาร์มิสกูเตนนี่เนี่ยที่ใช้มา9นาทีตรีมาตรุซุซุบองไปใส่หน้าได้ตาว่า4ลงแล้วสิปีว่าตรุเนี่ยดีเฮราเมตันปี้ย่าแล้วลงออตะวินว่าล่ะเปียไอ้ตัวคลาวนี่เนี่ยตูเปลี่ยนเนาะเปลี่ยนลาได้ไอ้แล้วน้องมาแล้ว6นี่ไปป่าเลยสวยเปียรู้ดีเฮราเนี่ยต้วยท่าเลยเมทีราสรุปเอาละจิตั้วบิแกนรู้တော့ไม่ยောက်เปียเมทีรานี่เนี่ยเฮราတော့ AC นี่เปลี่ยนပြီးတော့ဆွဲခေါ်ပြီးွားလို့တော့ရတယ်ไอ้แบรนด์อีสปอร์ตตรุบาဖြစ်ရှင်เนี่ยตรุบတ်เตဆိုင်ရင်เนี่ยล่ะบတ်เตဆိုင်มั้ยဆိုရင်တော့ไม่เหลือจูบาร์มิสกูบักก็นี่ไปยောက်ลาไปแบ็คเก็ตเนี่ยเลยตลอดนี้ก็จောက်ผู้တော့ก้าวเนี่ยสัวไอ้มาทับပြီးတော့ไปตัดตาติโอทรายเนี่ยแบรนด์อีสปอร์ตတစ်ဖက်ก็นี่ไปเบบีนี่เนี่ยแมปเลียก็တော့ตั้วပြီးတော့ထောက်ထားခြင်းတည်းဒီအနေနဲ့ပြန်ပြီးတော့ยောက်ลาတူပဲ Black Dragon ပေါက်ပြန်ပြီးတော့ပေးထားမှာတော့တစ်ဖက်မှာ Cloud နေတဲ့ Blazing Wave တွေ Saucy ဒီပဲထုတ်ပေးလိုက်ပြီဗျထုတ်ပေးလိုက်ပြီကြားထဲမှာယူတောင်းထပ်ပြီးတော့ဝင်လိုက် Soul Grid Dragon တွေထပ်ပြီးတော့ပေးတာ Yi Sen Shin Shocker ထပ်ပြီးတော့ Chair Harry အဲ့နောက်မှာတကောင်လောက်ရရင်တော့တော်တော်လေးအေးကောင်းသွားခဲ့တကောင်နှောက်မှာပိုင်ဆိုင်ခွင့်နောက်ထပ်ကော3កောင်ထပ်ပြီးတော့ cloud နေတဲ့ဖက်ပါ hero key ပိုင်ဆိုင်ထားတယ်ဆိုတော့ဒီဘက်မှာ4កောင် yisen shin နေတဲ့ triple kd ကိုထပ်ပြီးတော့ပိုင်ဆိုင်ခဲ့ရသူတို့ကမှကြံတော့တာဆိုလို့ cloud ပဲရှိတော့တယ်ဗျအဲ့တော့အဲ့ cloud နေနဲ့ဘာကြီးဆက်ပြီးတော့လုတ်ပြနိုင်မလဲသူတကောင်နေနဲ့တာဝါ defend ကြီးရရပါမလားတွင်းတွင်းတဲ့နေရာမှာတန်းပြီးတော့တေးမှာပါအဲ့ cloud ကဟုတ်ကဲ့အဲ့တော့မှာဒီဘက်သူရှိတော့ခြေမှာ6နေပြီစောင့်နေတယ်လူလို့စက်ထပ်ပါလိုက်လူတဆက် damage တိအော်နှစ်လုံးနဲ့တို့မှာတော်တော်လေးနာနေတာဗျကျွန်တော် blink လေးရှိပါလို့เนาะမဟုတ်ရင်သူ့အနေနဲ့ဒီအချိန်မှာချက်ချင်းတန်းပြီးတော့ Hiroki ပေးရနိုင်ကြီးရှိ14.4 ပါ Hiroki team တော့ဘာမှကြီးမဲ့ဆိုရင်တော့ 26.8k နဲ့ 80.6k ကျွန်တော်လုံးဝအပြတ်သက်ပဲဗျအပြတ်သက်ပဲဂျားထဲမှာဘယ်နှကောင်ကွာတာ10000အဲ့တော့ပြန်ပြီးတော့ကြည့်မယ်ဆိုရင်ရီဆန်ရှင်ရဲ့ family ကတော့ကျုပ်ဒီအချိန်မှာ9600ထိတ်ဆုံးမှာပဲရှိတယ်ဗျ။ဘာလဲ family ကကျုပ်သွားပြီးတော့နောက်လို့တော့မရပါဘူး။အဲ့တော့ ace နေနေတော့ဒီအချိန်မှာကျုပ်မြန်မာနိုင်ငံရဲ့ family goal လို့နာမည်ကြီးထားနေတူပဲဒီဘွဲမှာလည်းသူ့ရဲ့ family ကတော့ထိတ်ဆုံးမှာတော့ရှိနေတယ်ဗျ။ cloud နေနေတော့သူရက်ကန်တော့ဖြစ်နေတယ်။ဒီကလည်း hater ကြီးကတောက်လျှောက်ကြီးထောက်ထားပေးရလဲပါတယ်ဗျ။ hater ကတောက်လျှောက်ထောက်ထားတော့ cloud နေနေ family ကလုံးဝကိုပျောက်နေတယ်။အဲ့ဒီအချိန်မှာကျုပ် barbie school တင်းနေတဲ့ early game တွေကလည်းဘာစီရောက်သွားပြီးတော့နှိမ်ပေးထားတာဆိုတော့ဘာစီယာကိုတိုင်ကလည်းလုံးဝမထောင်ပေးနိုင်အောင်ဖြစ်နေရဲ့ပြီးတော့ကျွန်တော်ဒီရဲ့ယူဆုံးအာလီဂိန်းတွေကလုံးဝ performance ပြည့်ပဲသူရဲ့ power ဟမ်သူရဲ့ execute တစ်ခုပဲပေါ့နော် power of execute လုံးဝကိုလင်းလင်းမြန်ဒီတီတီကြောက်ကြောက်သုံးပြနေရဗျဟုတ်တယ်ပြီးတော့ maybe ရဲ့ mid deck header ကြီး clock ကိုတောက်လျှောက်ကိုကျွန်တော်နှောက်တာ family split လုံးဝမပေးရလုံးဝမပေးရလုံးဝအတာသူရဲ့ strategy အပြည့်ပဲပေါ့နော်။ဘုံကအပြည့်နဲ့ကိုသူတို့မြန်မာနိုင်ငံအတွက်ကတော့ဦးဆောင်ပြီးတော့ဆော့ပေးနေတယ်။ဘုံကပြီးတော့အမှန်ပြည့်ပါပဲ။ MPL line ကအကျွေးလေးကိုလေပြန်ဆက်နေတယ်။ပြန်ဆက်။အဲ။ဒီနေ့ပြန်ဆက်နေပြီ။ပြန်ဆက်တာတော့မှဂျားထဲမှာအနစ်ကလေးတွေကထဲထဲပြီးလိုက်တာ။အမ်။ကျုပ် first slot ပေါ်ဖို့ပေါ့နော်။ကျုပ် second လောက်ပဲလိုတော့တယ်။အဲ့တော့ first slot စပြီးတော့ပေါ်လာရဲ့နေထားတစ်ခုမှ Barbie School တင်းနေတယ်။သူတို့ first slot မှာတော့ Vision Mine လေးရောက်သွားပြီးတော့ထောက်ဖို့တော့လိုမယ်။အဲ့လို hater သွားပြီးတော့ထောက်ထားရင်သူဖတ်မှလည်း kit နေနေရောသူတစ်ချက်ကထုံနေလို့သွားပြီးတော့ထောက်ပြီးထားတာဗျ။လောက်လုံးနေလောက်လုံးနေ Barbie School လောက်လုံးနေတဲ့အနေထားတစ်ခုမှတစ်ဖက် Varsity ပြီးတော့လောက်လာတယ်။ရောက်လာရင်နေထားတစ်ခုမှ Varsity ရောပဲကျွန်တော်တို့ထပ်ပြီးတော့ဖြတ်မှလာပါဘောနော်။တော်တော့မှနည်းနည်းဖိဖိပဲအဲ့တော့ဘာလေးလို့တော့မဟုတ်ဘူးအဲ့မှာ6-3စတန်အဲ့မှာလုံးလို့ dead side damage နဲ့တော့ချောင်းကဲနေတာကဲနေတာလားရှော့ကာနဲ့ရှော့သွားခဲ့ရပြီအဲ့နောက်မှာ cloud bathing wave ကြီးပြန်ပြီးတော့ပေးထားပြီးကြားမှာလုံးလို့တကောက်မတည်ဘူးမတည်ဘူးအဲ့နောက်မှာ user black 12ကိုပေါ့ချက်ချင်းရောက်လာကြားမှာ mosaki ပိုင်ဆိုင်သွားခဲ့ရီဆက်ချင်းထပ်ပြီးတော့လိုက်တာပြီးကြားမှာ varsi ကတေဆုံးသွားခဲ့ရင်းနဲ့ပဲ h နေနေတော့ dev key ဒီပတ်တဲမှာပိုင်ဆိုင်သွားခဲ့ပြီဖြစ်ပါတယ်18កောင်4កောင်ပါတော့ low တော့ဒီအချိန်မှာယူမယ်ဆိုရင်တော့ barmy school အသင်းနေနဲ့ first low လွတ်လွတ်ကင်းကင်းကိုယူလို့ရတဲ့နေထားပါဒါပေမဲ့သူတို့အနေနဲ့ low တော့နည်းလေးအာုံနဲ့ဖြောက်ထားပြီးတော့ပဲဘယ်တော့ stand up ကိုစဉ်းစားနေရအဲ့တော့ barmy school အသင်းနေနဲ့သူတို့တာပေါ်တော့တော်တော်ရိုက်နေတယ်အဲ့အချိန်မှာ rainbow အနေနဲ့တော့လုံးဝအသေးတောင် defend နေရလက်ရှိကြိုက်ပါပေးထားတဲ့ဂျားထဲမှာ6မှာပြန်ပြီးတော့ထွက်လာပြီအဲ့တော့နောက်တစ်လေးကိုတော့ပြောင်းလိုက်ပြီဒါပေမဲ့ barmy school အသင်းသူတို့စဉ်းစားနေတယ်ငါတို့တော့ပတ်တဲမှာသွားပြီးတော့ push ရင်းနဲ့ပောက်သွားလို့မဖြစ်ဘူးအဲ့တော့ low ချက်ချင်းပြန်စင်းနေပဲသူတို့အနေနဲ့တော့ဒီအချိန်မှာ first low သွားပြီးတော့ try နေပြီပဲဖြစ်ပါတယ် Barbie school လောမှာ position အပြည့်နေပါတစ်ဖက်ကနေပြီးတော့ဝင်လာတဲ့လူလည်းကျွန်တော် Ruby DD နေနဲ့ dead side dead side damage တွေပေးလိုက်တာ6နေနဲ့ချက်ချင်းကိုတန်းပြီးတော့ပြန်သွားပြီဗျာအဲ့တော့ first low ဒီလောမှာချင်းသေးတလောက်ကတော့ Barbie school drop ကိုဖြစ်သွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ် first low မှာပွဲချင်း set တင်မှာပဲကျွန်တော် AACC လေးကိုကျွန်တော်ပိုင်ဆိုင်သွားခဲ့ပြီနောက်ဘက်ပိုင်းမှာဆိုလဲဈာထဲမှာတော်တော်လေးကိုကွာနေ36နဲ့24ဆိုတာthank you ပါ thank you လောက thank you လောက်ကို hard track နေရပြင်ကျွန်တော် hero game မှာ 17-4 ဒီအချိန်မှာတော့သူတို့အကျွေးရတော့နှစ်ဆတပလဲကိုပြန်ပြီးတော့ဆက်နေရပဲဖြစ်ပါတယ်အဲ့တော့ပွဲကစားရ7မိနစ်မှာပဲကျွန်တော် first law နဲ့တူ barmy school team အနေနဲ့သူတို့ရတော့ဒီအချိန်မှာ game နဲ့မှာ1ကိုဦးဆောင်ဖို့ကတော့ ready ရဖြစ်နေပါပြီကဲအဲ့တော့ကျွန်တော်တို့ first law နဲ့တူရ5-5ဘတ်တေးတစ်ခုလေးစတင်ပြီးတော့ကြီးရတော့မှာဖြစ်ပါတယ်ကျွန်တော်တို့နေမဲကလေးနေပါတယ်ထပ်ပြီးတော့ပိုင်ဆိုင်သွားဦးမလားဆိုတော့ကြီးရမယ်ကော်ရီမက်ချီထပ်ပြီးတော့ထီထားပြည့်ယူသော Black Dragon ဖောင်းနေထပ်ပြီးတော့ပေးထားပြည့်ရဲ့ဂျားရဲမှာတာဝါထဲမှာပဲအကုန်လုံးတော့ဝင်တော့တိုက်နေသေးတယ်မဲကတလေးရရှိသွားခဲ့ပြီလောကတော့သွေးတစ်ဝက်လောက်တော့ကြံနေရီတန်ရှင်း Shocker လေးနေနဲ့ကျွန်တော်တို့သွေးလေးနည်းနည်း Shot ထားရဲနောက်ထပ်ပေါ်လင်းရဲ့ကျွန်တော်တို့မဲကတလေးထပ်ပြီးတော့ကျွန်တော်ပိုင်ဆိုင်လိုက်ရင်တော့မဲကနှစ်လင်းရရှိမှာဗျအဲ့ခရီးရတော့တကောင်လေးကြံတော့တယ်ဆိုတော့ကဲမဲကတလေးလောက်လေးနဲ့ပဲကျွန်တော်တို့ရဲ့ကြီးတော့ကျင်းနေခဲ့ရတယ်ဒါပေမဲ့အတော်တော့မတက်နိုင်ဘူးကျွန်တော်တို့ဘတ်တေးကရုတ်တရက်ချက်ချင်းလို့တလူဆိုင်သွားမဲ့ဘတ်တယ်လေး
ชิลาโอมาบ่เนาะเดี๋ยวคุยตรงกันทับพี่เราจะตัดต่อตัดลากันไปดิฉันเชื่อสกีเนี่ยเดี๋ยวตอนนี้พวกมันตุยไหนฟ้าจันทร์เนี่ยเดี๋ยวจะมาดูแต่ใส่เล็กกันโอ้โหไม่ก็แล้วก็แตนตีตัวนี้จ่ายมาทับไปคิวทับพี่เราไปใส่ตัวกันเนี่ยเอ็งมาคิดทับพี่เราวินาจะมาจูดักโคไลกันเองจูทับพ่อตัวนี้จะมาดีเขาเตะโซเอ็งนี่นะบอกโคล้อมาทับพี่เราเตะโซตายเนี่ยเว้ยบาร์มิสโก้เกมวันมาโรเอซิลิโออนายาชิตั้วเกราเวဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်အခုစောင့်ကြည့်ချင်နေတယ် Barmy School versus Brand Esports မှာတော့ game number 1ကိုအနိုင်ယူသွားခဲ့တဲ့အသင်းကတော့ကျွန်တော် Barmy School ပဲဖြစ်သွားခဲ့တယ်ဗျအဲ့တော့ဆက်လက်ပြီးတော့ကြံရှိနေတဲ့ game number 2မှာတော့ Barmy School အသင်းနေနဲ့ဘာဒီများဆက်ပြီးတော့လုံပြနိုင်မလဲဆိုတော့ဆက်ပြီးတော့စောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံအသင်းပူဇော်ပြုအသင်းဖြစ်တဲ့ Barmy School အနေနဲ့တော့ဒီချိန်မှာ1 Champion ရဲ့အကျွေးကိုတော့ပထမဆုံး game 1မှာကြည့်ကြည့်ပုံပုံတော့ပြန်ပြီးတော့ဆက်လိုက်ပြီပဲဖြစ်ပါတယ်အိမ်ပြန်မယ်အသင်းကတော့ဘယ်အသင်းများဖြစ်လဲဆိုတော့ကျွန်တော်ဆက်ပြီးတော့ပဲစောင့်ကြည့်ရအောင်မယ်လောလောဆယ်ကတော့ဒါကတော့ lower bracket ကိုအရင်ဆုံးသွားမယ်အသင်းကိုတော့ရွေးချယ်နေရဗျပြီးတော့ရွေးချယ်နေပြီပေါ့နော်โอเคတော့ဘာလေးဆက်ပြီးတော့ဖြစ်လာအောင်မလဲကြည့်တော့ကြည့်ရမယ်ဂိမ်းကတော့ကျွန်တော်ရဲ့ Barmy School ကတော့လုံးဝအပြတ်သက် HOK အပြတ်သက်တော်အပြတ်သက်အကုန်လုံးအပြတ်တက်နေတယ်တို့အနိုင်ရရှိသွားတယ်အကျွေးကိုအကျွေးကိုအတိုးနဲ့ပြန်ဆက်တာပြန်ဆက်တယ်တော့ပြောခဲ့ပါအဲ့တော့အဓိကအခုမှဘာညာခံမန်းနေဆိုတာဒါ just ဘယ်လိုမျိုးပြောမလဲ number 2ပဲเนาะအဓိကကအဓိက sustain no sustain ဟုတ်လားကြာမနော်ဒီကအဓိကပဲ you know မြန်မာ pride ကျွန်တော်ဒီနေပါရီကတက်မလားအဲ့တက်ဒီပါရီကနေတယ်များတယ်အဲ့တော့ဒီကကျွန်တော်တို့မြင်လိုက်ရတာကလက်တွေ့ပဲလက်တွေ့ပါပဲလက်တွေ့မှာတော့ရှုံးနေရှုံးတာကိုရှုံးတာလို့ခင်ခံပါလို့မို့ဗုတ်တင်နေဗုတ်တင်နေစကားတွေ comment နေနဲ့ကိုရဲ့လိမ့်မတိုက်ကိုရဲ့လုံးနေပဲတတိပြရှုံးနေဟုတ်တယ်နော်ဘာလူမျိုးလဲအကွာကြီးပဲဘာလူမျိုးလဲတော့အကွာကြီးပဲဘာလူမျိုးလဲမြန်မာလူမျိုးအဲဒါပဲဟဲ့လားမြန်မာလူမျိုးအဲ့တော့လာရမယ့် game number 2ကျွန်တော်ဒီမတိုက်သေးဘူးလိမ့်မတိုက်သေးဘူးဒါကျွန်တော်ဆက်ပြီးတော့စောင့်ကြည့်အောင်မယ် game number 2ပေါ့နော် game number 2မှာဘာတွေများဆက်ပြီးတော့ဖြစ်လာအောင်မလဲဆိုတော့ကြည့်အောင်မယ်ဒီအချိန်မှာတော့ကျွန်တော် Barmy School Brand Esports မြန်မာ versus Philippines ရဲ့ပွဲစဉ်မှာတော့ကျွန်တော်မြန်မာနိုင်ငံဖြစ်တဲ့ Barmy School တင်းနေနေရော game number 1ကိုတော့ဒါနိုင်ယူလိုက်ပြီပဲဖြစ်ပါတယ်အဲ့လိုနဲ့ပဲကျွန်တော်တို့ game လေးကပြီးဆုံးသွားခဲ့ပြီးတော့ MVP player ကတော့ကျွန်တော် KDA 817 D ပဲဖြစ်ပါတယ် Barmy School D ပဲဗျာကျွန်တော်တို့ယူဆောင်ကျွန်တော်ငကားခိုင်ပြီးကျွန်တော် Softball D ရဲ့ကျွန်တော်မြန်မာလေးဆိုတာဘာလဲဆိုတာတန်းပြလိုက်ကိုရီးယားနိုင်ငံကိုနှိမ်နိုင်သူတွေကတော့လက်ရှိတော့ကျွန်တော်ခံတော့ခံစားရခဲ့ရပြီ Game 1 to Iden Warrior Boots ကျွန်တော်ပြီးတော့အဲ့တော့ဘောနော်ကျွန်တော် Queen's Win နေကျွန်တော်ပြီး Counter Strike ပြီးတော့ Black Lead Ace Oracle သူတွေနဲ့ဗတ်တယ်မှာ survive ဖြစ်အောင်ရဲ့ magic defense ဒီပေါ့နော်ဒီတစ်ဖက်ကဒီ valley ပေးရဲ့ damage တွေလည်းကာလို့ရအောင်တွေးတက်တာလည်းမြင်အောင်ပြီးတော့တေချာတန့်ဖောက်ရင်းနဲ့သူတွေ movement speed ထပ်ပြီးတွန်းအောင်ဗတ်တယ်မှာ sign လို့ကောင်းပြီးပြေးပြေးလောလောနဲ့ပဲကျွန်တော်တစ်ဖက်ကိုလုံးဝ aggressive type နဲ့ကျွန်တော် gun နဲ့ဒီအရန်ကောင်းအောင်ကျွန်တော် identity ပေးထားတာတော်တော်လေးကောင်းပါတယ်အဲ့တော့ကျွန်တော် brand esport Barmy School ပြပန်းလေးတိတ်မကြခဲ့5 4 3 2 1Let's get it. So Brand Esports ဒီတစ်ခေါက်တော့ fast speed ပေါ့နော် fast speed first ban လေးထားတစ်ခုမှာကျွန်တော် Natalia ရောတော့သူတို့အနေနဲ့ fast ban နဲ့ face မှာတော့ယူထားတယ် Natalia ရဲ့ fashion ဒီ support မှာလည်းတော်တော်လေးကို performance ပြလို့ရတယ်လို့ပြီးတော့ offline နေမှာလည်းတော်တော်ကြီးကိုဥချိုးပေးလို့ရတယ်အဓိက offline နေအတွက်ကလည်း cancel ဖြစ်တယ်လို့ကိုယ်တွေအတွက်ကလည်းလုံးဝနောက်ကျောမလုံဘူးဟုတ်တယ်အဲ့တော့ပေးလိုက်နေတယ်ကျွန်တော် Barmy School မှာ Natalia player ပါတယ်ပါတယ်ကဲဒါပဲအဲ့လိုသွားပြီးတော့ပေးလိုက်လို့မရဘူးအဲ့တော့သူတို့ Natalia ရော first ban နဲ့ face မှာထားမယ်နောက်ထပ် second ban နဲ့မှာ Yishan Shen ကိုတော့သူတို့မ ban လို့တော့မရတော့ဘာလို့လဲဆိုတော့ map control ရရသူတို့တော်တော်ကြီးကိုတိုင်ပတ်သွားတယ်ပြီးတော့ကျွန်တော်ရဲ့ ace Yishan Shen အနေနဲ့ရောလုံးဝဖမ်းလို့မလွယ်တဲ့ hyper ထဲမှာပါတယ်လုံးဝ individual skill အပြည့်နဲ့ခိုးပါအဲ့တော့သူတို့အနေနဲ့ရောဒီချိန်မှာ Yishan Shen ကိုတော့ထပ်ပြီးတော့မပေးတာအကောင်းဆုံးပဲပေါ့နော်သူတို့လုံးဝအကြီးအမားကြီးကိုတတိထားနေပြီတကွမှားလေ lower bracket ကိုတန်းပြီးတော့ဆင်းသွားမှာ lower bracket မှာရင်ဆိုင်ရမယ့်အသင်းတွေကိုကြည့်မယ်ဆိုရင်လေလွယ်ဘူးဗျလွယ်ဘူးเนาะ as a ego as a ego ဒီရှိသေးတယ်ကျွန်တော်တူတက်ခုမှမနက်ဖြန်ပိုင်းပွဲတုန်းကတော်တော်လေးကိုကြံပြချမ်းသွားဟုတ်တယ်အရှင်အသင်းကို 2-0 ဆိုတဲ့ result တစ်ခုနဲ့ကျွန်တော်နိုင်သွားတာเนาะအနောက်လို့တော့မရဘူးဗျဟုတ်တယ်အဲ့တော့ okay အဲ့တော့ထားပါအခုတပွဲမှာတော့ brand esport အနေနဲ့ fast pick fast ban ပြန်ရထားပြီးတော့ brody yishanshin natalia တို့ဘာလို့ပြန်ပြီးတော့ ban ထားပါတယ် barmy school အနေနဲ့တော့ banty data asma red တို့ပြန်နေပြီးချက်ပြီးတော့ ban ထားပါတယ်အဲ့တော့ brand esport fast pick သူတို့ဘာယူမှာလဲတခုတခုယူမှာလားကြည့်ရမယ်ဗျအဲ့တော့ saver က fast pick ကတော့သူတို့ brand esport တော့ကကြည့်ပြောရမယ်ဆိုရင်တော့စိုးတော့မစိုးဘူးဗျတကယ်ဆို saver နာကို fast pick ယူတာဒါပေမဲ့အဲ့ဒီကျသူတို့ပြန်ပေးလိုက်မဲ့ hero တွေကလပူရှိမယ်ဂျောရှိမယ်အားရရှိရရှိအားရှိဘာစီယာတွေဘာတွေလဲရှိသေးရပေါ့နော်ဘာစီယာတို့ဘာတို့ထုတ်ချင်ရင်သူတို့ second pick မှာတွေက dead ထုတ်ပလိုက်လို့ရတယ်ဒါပေမဲ့ use zone game number 1မှာ performance ပြေးပြခဲ့တဲ့ MVP rating ရောက်သွားတဲ့ကျော်ရဲ့ D use zone တော့သူတို့ထပ်ပြီးတော့ပဲပြစ်လိုက်ပြီအဲ့တော့ second pick မှာ mix support များဦးစားပေးလောက်မလားအေးစပေးပြီပေါ့နော်ဖြစ်နိုင်တော့တယ်
ဖြစ်နိုင်တော့တယ်เนาะမိတ်စပူဖြစ်နိုင်တော့တယ်မိတ်စပူမဟုတ်ရင်တော့ off lane ပဲသူတို့ဟိုကောင်းနဲ့လပူတပူကတော့စိတ်ပိုင်သူတို့ထိတ်ယူမှာပဲကျွန်တော်တို့ဘက်ကမယူဘူးဆိုတေးကြတယ်သူတို့ယူဟုတ်တယ်ယူတော့ယူသိနေเนาะလပူတို့ဘာလို့ဆိုတော့ဒါမှမဟုတ်ယူစုံတော့သူတို့ first pick ထုတ်ထားတယ်ဆိုတော့လေနေတော့စင်းတော့စဉ်းစားနေပြီဗျကျောဒါပြီးွားရင်လေကျောဒီ brand esport ဘက်ကိုကျော hero pick လေးပြန်ပြီးရောက်သွားမှာဆိုတော့ကျောမေတ္တာပို့ပြီးတော့တေချာမဲ့အရာကိုပဲသူတို့ပြန်ပြီးရွေးထားရပေါ့နော် server သားတို့ဘာလို့လဲဒါပြန်ပြီးတော့ recounter တွေဘာတွေအနေအောင်ပြန်လုပ်လို့ရလာဆိုလို့မေတ္တာကျောဟုတ်တယ်ဒါပဲရှိတယ်ပြီးတော့ဒါကိုဘက်က hyper လေး baby sit လုပ်ပေးလို့အကောင်းဆုံး hero ပေါ့နော် RE game မှာဒါသွားပြီးတော့တစ်ဖက်က rush နဲ့ rush မ rush နဲ့ကိုရဲ့ hyper ကို smash base လေးနဲ့သွားပြီးတော့ဒါကုညီပေးတာတော့ဘာလို့ပေါ့နော် buff device သွားကုပေးတာဘာလို့အကောင်းဆုံးပဲအဲ့တော့တေးကြပါလေလွတ်သွားရင်တော့သူတို့ကတော့ယူမှာပဲဗျဒီခေါက်တော့ brand esport နေတယ်သူတို့ရဲ့ drafting ကိုတော့ drafting ကိုထုတ်နေတာ strongest နေလုပ်နေသူတို့ရဲ့ဒီသိရမလား main drafting signature drafting ကိုတော့သူတို့သွားနေပြီမပြီလားSelina ကဲကိုရော Selina ဟိုသွားပြီးတော့ပေးလိုက်တာတော့ကျွန်တော်တို့ brand esport ပဲဖြစ်ပါတယ်ဒါပေမဲ့ကြည့်ရအောင်ဘာလို့လဲဆိုတော့ဒီ drafting ဒီ brand esport ရဲ့ signature drafting ဖြစ်လာနိုင်တယ်ဘာလို့လဲဆိုတော့နောက်ထပ်ပစ်နှစ်ကောင်ကျန်တော့တာဆိုလို့ Harley ရဲ့ဘာစီယာရဲ့နှစ်ကောင်ပဲကျွန်တော်အဲ့ဒါကိုဘာမစ်ကူးသိနေတယ်စဉ်းစားနိုင်မယ်ဆိုရင်ဟိုနည်းနည်းဘာစီယာကိုတော့သူတို့ရေနဲ့ကြည့်ဖို့တော့လိုမယ်ဗျဟုတ်ဆိုသူတို့ဘက်ကထုတ်မှာ Sivana ရဲ့ Empire Jessie နဲ့ Fasa Airstrike မှာ Meko Harley သူတို့ကပြန်အောင်တုံးတုံးနေဟုတ်တယ်ဟုတ်တယ်ဒီ bit ဒီအနေထားနဲ့ဒီ hero ကအဝင်ကွင်ချဖြစ်နေပြီလားသူတို့ရဲ့ signature pick တစ်ခုအနေနဲ့ draft တစ်ခုအနေနဲ့လည်းရှိနေပြီသားဆိုတော့ကြာလေကျွန်တော်ဘာစီယာကိုကြည့်စီခြင်းနဲ့ဒါတော့ကျွန်တော်ဘာမစ်ကူရဲ့ last ban နေပေါ့နော်ဒါပေမဲ့ကျွန်တော် Panda ရဲ့ drafting ကိုတော့သွားပြီးတော့နောက်လို့တော့မရပါအဲ့တော့ကျွန်တော်ဆက်ပြီးတော့စောင့်ကြည့်မယ်ကဲသူတို့ less ban နဲ့မဘဲ hero များရွေးမှာတစ်ဖက်ကတော့ Harabusa ကိုပြန်ပြီးတော့ရွေးထားသူတို့ Barmis Group မှာလည်း Lancelot ကို full ban နဲ့ face ပါပြန်ပြီးတော့ရွေးထားတယ်အဲ့တော့နောက်ဆုံး less ban နဲ့မှာတော့သူတို့ Mace Sport ကိုထပ်ပြီးတော့ရွေးခဲ့တာကျွန် Farsa ကို experience လေးတွားလိုက်မယ်လို့သူတို့ ਨੇ ထက်တွက်လိုက်တယ်ပဲကောနော် Farsa ရဲ့ experience လေးရလေးတော်ကြီးကိုစိုးတယ်ကဲဒီကိုလိမ့်မယ်တော်ဒီ damage ထွက်လာမယ်သူရဲ့ level ကလည်းများလာမယ်ဆို level set တစ်ဖက်ကနေပြီးတော့ mid မှာ level 4 5လောက်ပဲရှိသေးတဲ့အချိန်မှာကျွန်တော် Farsa ရဲ့ level 6ကြီးနဲ့ရောက်လာပြီး air strike ပင်ဒါတော်တော်ကြီးကိုနာတယ်ဟုတ်တယ်အဲအဲ့တော့ကျွန်တော် ਨੇ စောင့်ကြည့်ရအောင်ပဲကောနော်ဒီအချိန်မှာကျွန်တော် pick လေးရပြန်ပြီးတော့လာတော့မှာပါအဲ့တော့ brand esport ရဲ့ကျွန်တော် less banning face ကိုကြည့်မယ်ဖတ်မှာတော့ကျွန်တော်တို့ hyper နဲ့ပြီးွားရင်တော့ကျွန်တော် offline နဲ့မထွက်သေးဘူးအဲ respect ban မင်းလာတော့မသိဘူးကျွန်တော်ထင်တာမမှောင်ဆိုရင်တော့တပတ် ban မင်းဖြစ်လောက်ဖို့တော့များတယ် BBD ရဲ့ Duron School တော့ဒါ throw နေနေရော less ban in face မှာတော့ပေးလိုက်ပြီဗျာဒါ throw အတွက်ကလည်းပေးကိုပေးမှရတော့မယ်မပေးရင်လေ lower bracket ကို throw နေနေဆင်းရမယ် chance ပါရှိရဲ့ဗျာ H က hyper cloud တကယ်ကြီးဆော့မှာလားမသိဘူး H မဟုတ်ရင်ဒါမှမဟုတ် rudy ဖြစ်ဖို့များမလား fade fade အကွက်လေးဟိုကောင်နဲ့တကယ် Harley ပါရိုက်ထုတ်မယ်အဲ့တော့ဘာစီယာတကောင်မဲကျန်တော့သူရဲ့တကယ် signature drafting များထုတ်တော့မိလားထွက်လာမှာလား let's pick ဘာစီယာလားဘာစီယာဖြစ်သွားမလားတော့မသိဘူးဘာစီယာဖြစ်သွားဖို့တော့များမယ်နဲ့တူတယ်ဒါပေမဲ့ကျွန်တော်တို့ဘက်မှာပြန်ပြီးတော့ပိတ်ထားတာ pick ထားတာတော့ cloud ဆိုတော့ cloud ကကြတော့ fade pick ဖြစ်နိုင်တယ်တီလာတီလာ hyper မဟုတ်ဘဲနဲ့ off lane ကိုပြတ်သွားပြီးတော့လေ hyper ပြီးတော့မှထွက်လာတဲ့ပုံစံမျိုး fade ဖြစ်နိုင်တယ်အဲ့တော့ brand esport နေနေကျွန်တော်နည်းနည်းလေးစဉ်းစားနေပြီသူတို့ off lane ဘာလို့လဲဆိုတော့ hyper မဟုတ် hyper ဟုတ်လားမဟုတ်လားကျွန်တော်ထုတ်ပြထားတဲ့ cloud ကနည်းနည်းစားနေ base ကြီးပါပွတ်နေပြီဘာလို့မှလဲကျွန်တော် last pick နော် 1-1 သူတို့ဘာစီယာမထုတ်ရဲဘူးသူတို့ဘာစီယာမထုတ်ရဲဘူးခေါင်းရဲဆိုရင် Harley က Harley ကကျွန်တော် pick ကို 1-1 ကဘိုးလိန် second ကို mid tank sivana ဖြစ်သွားမှာပေါ့ mid tank sivana ကျွန်တော်လပူကကျတော့သူ off lane သွားမယ်ဒါမှမဟုတ် 1-1 experience လိန်သွားရင်လည်းသွားမှာပြောရတာမဟုတ်လပူကိုလေးလွှတ်လဲလွှတ်မှာဒါကကျတော့သူတို့ filipino တွေရဲ့အဲ့သူတို့ mid မှာဘယ်လိုသွားကြလဲ mid မှာကျတော့ sivana ရဲ့ fasa ရဲ့ကျွန်တော် harley ရဲ့သွားမယ် fasa ကကျတော့ကျွန်တော် mid support ပေါ့နော်ပြီးွားရင် harley ကကျတော့သူတို့ mid ကိုနဲ့ကစားမယ်ဒီကြားထဲမှာ sivana နဲ့သူတို့တွဲမယ် sivana ရဲ့ဒါ ultimate တွေပါရောက်သွားခဲ့မယ်ဆိုရင် empire justice chain နဲ့နောက်ကနေပြီးတော့ fasa air strike နဲ့ပြီးွားရင် harley ရဲ့ ultimate နဲ့သူတို့ပေါင်းပြီးတော့proper combo လေးလောက်ကြမယ်ပေါ့နော်ဒါသူတို့ရဲ့တွေးထားတဲ့သူတို့ရဲ့ drifting အဲ့တော့ကျွန်တော်တို့ဘက်က last pick လေးကိုကျွန်တော်ကြည့်ရအောင်မယ် last pick ဒီကျွန်တော်တကယ်ပဲ cloud ကို hyper သွားဆော့မှာလား cloud ကို hyper သွားဆော့မယ်ဆိုရင်ကျွန်တော်တို့ဘက်မှာလည်းပြန်ပြီးတော့ထိပေးထားတဲ့အဲ့တော့ last pick ကိုကျွန်တော်ပစ်လိုက်တာရော Diki ဘာလို့ empire justice ကိုဖြည့်ကျင်းလို့လားမသိဘူး Diki ကို off သွားမှာလားမဟုတ်ဘူး joy off သွားမလားမသိဘူး Diki က mid tank နဲ့အမ်ဘာလို့ Selina ရဲ့ trap တွေ arrow တွေနဲ့ Diki ဂျိတ်တာနဲ့ဘုံနေရ early game မှာတော်တော်ညှော်တာတော်တော်ညှော်တာမျိုးကောင်နေဖာဆာမျိုးကောင်နေဖာဆာမျိုးကောင်နေဘယ်မရလားမဟုတ်ပြန်ပြေးလို့မရတာနောက်ကိုပြန်ပြီးတော့ knock back ပြန်ဆွဲမဲ့အနေထားဒါတော့မှ server နဲ့ empire justice chain ကို Diki ရဲ့ ultimate နဲ့ပြန်ပြီးတော့ဖြေလိုက်လို့ရသေးတယ်ဒီ pick လေးကမစိုးဘူးအဲ့တော့ Selina ရဲ့ Diki ရဲ့တေးကြတယ်မစ်ကိုသွားဖို့ကဒီ80ရာခိုင်နှုန်းလောက်တော့တေးကြနေပြီဟုတ်တယ်အဲ့ချိန်မှာကျွန်တော်တို့ဘက်ကကျွန်တော် damage ဆော့တဲ့အတွက်ကြောင့်မို့ damage ကလည်း
นี่ท่าอุมาจอแดมิเนี่ยซ่อมไม่ใช่จอแดมิชจอออฟเลนตัวมาประตูผิดหลอมนี่ฉันว่าจริงครับลูบีดีดีได้ยากเลยเนาะลูบีดีดีจะจอสุดแล้วก้าวหน้าไปดีสุดเลยก้าวหน้าไปประตูนี้ก้าวหน้าประตูนี้ก้าวหน้าไปแล้วเราจะดูเสียไม่ถูกโอเคไอ้จ่ายมา H ก็เลยกลับตอนนั้นรู้ไหมอ่ะฮัลโหลเอเชียกลับก็จะทวีดูดูเพราะเสียเราไม่รู้เปล่าตัวประเทศไหนมันตัวสเต็กดีด้วยตัวเดมิชด้วยแฟนไอ้สองมองยังเดาเตะเดมาร์จูดีกี้เซลีนาเนชโอ้กลาวการ์ไม่กูทราบอยู่ทลายไปพี่ป่าเลยไอ้โรเซนาเอทรัพย์ดีดีเอพงนี่เนี่ยพักการ์ดกับแบรนด์อีสปอยไม่กูบลูมายินไซมาเลสว่าเราดักเกนมาทูไปพี่ป่าเลยโอ้บอร์เอ้เกออาลีเกมาร์จันนอร์ว่าเซลีนาเอดีกี้เอพาร์ยูได้จำลีเป็นรับเบิ้ลซาร์เราเนี่ยยังเช็ดดิวโชว์มาเรามาเราไม่เจอมารับเบิ้ลตัวปีว่าบีดีใช่ไหมเจ้าไม่คุยเวฟฟ้าซาเชนี่รู้ไหมสิดีฮาร์ลีภาษาเราเนี่ยละใช่เลยเอาเลยทุกทุกเว้ยภาษาละเนี่ยเนี่ยตัวผมมาซีฟานาเอท่าเทรนนิ่งนี่เนี่ยท่าตัวบลัฟซ่าละเนี่ยเนี่ยส่วนมาคุรีผมมาเลยเซย์นั่นเนี่ยดีกี้สุดขนาดเลยเว้ยพี่ว่าดีกี้เนี่ยดีบอนดีฟิชเชอร์ไม้มาตัวพี่ว่าเนี่ยอะไรพี่ว่าเซย์นั่นทรัพย์สุดฟิชเชอร์ไม้มาเลยโจ้แบบตาเลยเว้ยรูบีดีดีจอเนาะรูบีดีดีเอจอเนาะอีจิตาเนี่ยสปัดเบเซลีละส่วนวันวันอาลีเกมมาเอสเซียวพูดลุยอะไรคู่เรามาเปลี่ยนวะเปลี่ยนตัวเขาเปลี่ยนตัวมีโอเคแต่เขาเราเปลี่ยนวะไงไอ้ดอกจูโร่เย่เอสนี่เดียวดีใช่ไหมแฟนมีเราตุลาวันพี่ว่าไปเพราะนั้นรับแบบดูแบบกูตุเรียนมีเงาสายพี่ว่าเราเนเน่ลิชเอามินิมัพเดย์มาจีไรไม่สนยูโซ่ลับปูตะเพี้ยนี่ล่ะโอเคตะเพี้ยนี่ล่ะฟาซาดูเลยดีนะมาสลีนาเนี่ยเปลี่ยนพี่ว่ามีเนี่ยมีลุไม่ยากเลยพี่เอาพี่อ่ะพอเปลี่ยนพี่ว่าจีจีเมสโซยินเลเบจอนี่เนี่ยเอซีแฟนท้าไหนแต่ลูกผู้ประกาศสีวานาแต่เช็คเปลี่ยนพี่ว่าเท่าท้าเลยสูบีเมจอวันวันแท้สามเมสโซยชอบปูพี่ครีซ่านี่ใหญ่แบบโอเคเส้นปีเดียวเนาะเส้นปีไอ้สิ่งนี้แบบตุ้งเลสิ่งนี้แบบเส้นชิ้นเนี่ยเทิงซ่าเลยเนาะพับลุ้นเลยส่วนแกแข่งมาเลยถ้าตุ้งเนี่ยโอเคเส้นปีเว้ยตุ้งเนี่ยลีลาบิโอแกนออกมาแบบถ้าตุ้งเนี่ยสเปรย์พาริวรัวลงว่าใจเป็นพันแม่เนี่ยทุกตัวไม่เนาะไอ้จอร์ดีเชมอลถ้าวงวงรัวดีแฟมิลี่เปลี่ยนบิโอสูบีว้าวอยู่รัวเซฟานาลาบิโอพักแค่ทุกปีฮะแบบโอเคแล้ววงวงกูเลี้ยงตุ้งซาซาลงมาเลยตะเข้าเอ็มเปลี่ยนไล่อะไรจอร์ดีเอ้ยแต่เนื้อรูลีเนี่ยเราเลยเราไม่ด้วยดีกี้เนี่ยเซย์นับไม่กันโอเคไอ้เราเจ้าเฟสต์ตัดเรียนนั่นมันนี่ตายไปมาเราทราบอยู่ปอร์ปอล่าเนี่ยพอมาชิมเสร็จแล้วเจ้าเอชนี่เนี่ยตัวพี่เนี่ยเราอยู่ท้ายอยู่ท้ายเมย์แบรนด์อีสปอร์ตมาเลยแบ็กแคปนี่เนี่ยซีฟานาโรชีเนี่ยบอลเลเวล4กลาวก็เลเวล5กูเลยชาวดอมาเปียส่วนกลาวเอซีแฟนนี่เนี่ยนี่ดาทุกคู่มาดาวชาวเล่าๆตัวมากับดีกี้เนี่ยเซลีนาเนาะดาวโอ้โหดาวชาวกูตัวเนี่ยวิชั่นบายนี่ตัวเนี่ยดามิชบายนี่อาลีเกมมันหนาเลยเซนไนท์ทรัพดีกี้เนี่ยโบลงมาหนาเลยเปียพี่ว่าวิชั่นนี่สุดแล้วจะมีนี่ยังไงบ้างเนาะไอ้เราจะเอ้ยตีอยู่เวนเอ้ยดีกี้รอไอ้เราเลเวล3ไปชี้เนี่ยดีกี้นี่เนี่ยซาบิโอปีเลยอะพี่ไอ้แม่บ้าบอลผิดติวนอกกันนี่แบบแบล็คเรโกนี่เนี่ยปีพี่จีเนี่ยนี่ดาทุกคู่มาว่าจะทับพี่ว่าไฮโฟฮีโร่เกมเปลี่ยนพี่ว่าชาร์ลีเกมพี่ไอ้อันเนี่ยดูเวจอนเอาแต่ปอดก็มาเกมเอาแต่เดซิลีตัดชะมาไปทับพี่ว่าไปปาเกมไปผิดไปไอ้เราฮีโร่เกม1 2เนี่ยบาร์มิสกูเกมมา2มาเลยซาบิโอไปอู้ซ่องนี่เกมไปผิดไปโอ้ยนาวมาทับพี่ว่ายาชิเกราเราเฟสต์ตาเดว่าบาร์มิสกูเนี่ยดีอ่ะรออเมนันลูลูไฮพาวเวซาตรงแต่อจิงอ่ะรอผิดพอลาเกยอยู่เนาะขนาดเกมวันมาตรงอ่ะเลยไฮพาวเวซาตรงเนี่ยอะคูเกม2มาเลยทับพี่ว่าไปไฮพาวเวทับซาตรงไฮพาวซาตรงดูอีโอเคไฮพาวซาตรงดูอีดีดูไฮพาวซาตรงดูอีดีไปผิดไปโอเคไอ้เราเจอบาร์มิสกูเนี่ยตรูจอร์ปอร์เนี่ยเปลี่ยนไปตัดไลน์วะเนาะไทม์เมตตูไม่ตีดิไรโบไม่ตีดิอ่ะน้ามาดีกี้ชื่อไอ้รอเซฟานาอันนี้เนี่ยทีแมปคอนโทรลไปโจบิโออูเจนเนี่ยซุยเมลูตะพ่อมาบาร์มิสกูเนี่ยเนี่ยฉิดตะลั้นอู้ว้าล่ะตรูตัดเนเดลี่แกนซูว้าเลยเปียအမရပ်ပဒူဘကလည်းကလောက်နေနဲ့ AC ရရှိထားတယ်လို့ဒီဆလီနာရဲ့ error တွေတော့ DK ရဲ့ဒီဘုံတွေပါရင်းညာဆွဲချိတ်တာရဲ့အာလီဂိမ်းမှာတော်တော်လေးကိုအာယုံနောက်စီတယ်အဲ့လိုမျိုးအာယုံနောက်နေတဲ့ဂျာရဲ့မှာ cloud သာ late gain ကရောက်ရှိသွားပြီဒီမိုဟန်နာ green stat နှစ်ကွက်တာထွက်ပြီးတော့ main gain timing တစ်ခုမှာယူဆောင်နဲ့ပေါင်းပြီးတော့ jaw ရဲ့ damage တွေပေါင်းလိုက်ရင်တော့ပြီးသွားပြီဗျာတကယ်အနှစ်ကြီးပဲ flying kiss တွေပေးနေပြီဟုတ်တယ် kick up flying kiss တွေပေးနေပြီကျော် kick ကိုဒီ say နဲ့တပီးလိုက်တယ်ဗောနော်တပီးလိုက်တယ်အဲ့ဒါလေးကတော့ Nelly စိုးတော့စိုးတယ်ဗျအဲ့ Hero K 1 2ပါ Game Number 2ကတော့ကျွန်တော် Brand Esports Truck ကတော့တော်တော်လေးကိုအရေးကြီးနေရတော့အမှန်ပါပဲအဲ့တော့လပူနေနေကအောက်မှာတော့ကျွန်တော် D ကတော့သူတဲနေပြီပဲမေးကြထားပြီမေးအဲ့မှာ Arrow တစ်ချောင်းပြေးပြီးတော့မှန်တာ Traffic Lane နဲ့ပဲ AC လေးပဲလှုပ်လှုပ်ထိုင်ပါမသိအများကြီးမလှုပ်ဘူး Pressure လည်းသူတို့တိတ်မပေးဘူး AC လေးပဲပေါ့နော် AC ပဲဒီကလေတော့နဲ့သူပုံမှန်စပယ်လေးထားပြီးတော့ physical ပဲတဲကိုရိုက်နေတယ်အကောမှာအောက်မှာတွေအကုန်လုံးလှုပ်လှုပ်တဲ့သူတွေ AC ဆင်ပြေးနေတယ်ကဲအဲ့ချိန်မှာပဲကျွန်တော်တို့ဒါ technical error လေးနည်းနည်းလေးကျွန်တော်တို့ဖြတ်ပေါ်လာခဲ့ပြီပေါ့နော်အဲ backup လေးပါလေးတွားပြီးတော့ပေးလိုက်ပြီးတော့သူ့ရဲ့ brazil error တွေဆိုတာလေအလုံးမြင်တဲ့အတိုင်းပဲပေါ့နော်တောက်လျှောက်တောက်လျှောက်ကြည့်သူပြသနေအဲ့တော့ level 6တစ်ဖက်ကနေပြီးတော့ user on in the level 7မှာဟုတ်ပြီ cloud ကိုတော့သူတို့ရတော့ဒီအချိန်မှာတော့အနားမှာတစ်ကောက်နားမှာမြင်းနဲ့ digi ရတော့ရှိရပေါ့နော်အဲ့တော့ baby sit လေးရတော့သူတို့စပြီးတော့ light တော့လှုပ်ပေးခြင်းနေပြီဒီကလည်း cloud အနေနဲ့ကဒါသူ့အနေနဲ့တွားတဲ့လမ်းမှာ map က vision mile လေးတိရောက်လို့လို့တယ်အဲ့တော့ sena ရဲ့ error ကတော့လုံးဝတစ်ချောင်းပြီးတစ်ချောင်းပဲဗျ
จ้าเลยโหแบบลุงนี่มาจังเราสาวนี่ไอ้แบบไอ้ชิมาคลาวนี่เนี่ยเลเวล8ส่วนนี่ถ้าทุกมาฮาลีเลเวล7ไม่สิดีเด้โอเคแล้วตัวเนี่ยไทม์เมลิคู่เราจังเราตะเช็ดดอกจี้ดอกจี้ออกมั้ยฮาลีคู่โลโลแต่เราตัวบลูบัฟมาตะกองนี้เว้ยเปียไอ้ตะกองนี้โหไปใส่ลงมาจ้าเลยสินี่เด้บลูบัฟกูตู้มา2คาซ้านี่ยะเด้เออจอนี่เนี่ยวาวๆแล้วตะพัดมาแล้วเปียไปแล้วไอ้หน่อไอ้หน่อไอ้หน่อโอ้ลาสิลิตะชั่นเนี่ยเว้ยตลอดนี่กั่นกองไว้หลูပြောอ่ะเว้ยだいเว้ยน้องมาแล้วฮาลีนี่เนี่ยจอนแล้วเปียไปแล้วไอ้ท้าจิน่ะน้องมาเลยฟาซ่าเอสไซไฟสุดรูบี้ดีดีจอนน่ะเปียถั่วฉินทีดิだいเว้ยฮาลีเนี่ยมีวินนี่ก็เลยตูไฮเปอร์กะซ่าดิสู้อ่ะดิตลอดนี่ว่าตาดิだいเว้ยตะพัดมาเลยซีวานานี่เนี่ยเอเวอร์เจสติเคย่าจ้ามาเอสกูรอยังยังน่ะโลจินเนี่ยลูกนี่เนี่ยทับพี่แล้วเว้ยไปได้จ้ามาแล้วจอนเอสนี่เนี่ยเป็ดตั้วแกบีว่ะไอ้เฉยมาอยู่ซ้อมแบล็คดรากอนฟาวนี่เนี่ยเปลี่ยนไปวินได้จีนี่เนี่ยตะกองเปลี่ยนไปยัดชิแกไอ้น้องมาฟาซ่าว่าทับพี่แล้วได้เลยนอกทับตะกองနောက်ထပ်တကောင်လေးပါဒါပေမဲ့လည်းနည်းနည်းလေးတော့လိုအပ်ချက်တော့ရှိသွားကြတယ်အဲဒီမှာတစ်ဖက်မှာလပူနဲ့ဒီဘက်ကယူဆောင်နဲ့ပြန်ပြီးရိုက်မယ်ဟာလီနေနဲ့ deadly match ကျတော့ဒီနောက်မှာ DQ ဆွဲထားရည်ဆိုရင်ဘာမှတော့လုံးလို့တော့မရဘူးဗျအဲ့တော့ကျွန်တော်တို့နည်းနည်းရဲ့ cloud တော့ပြန်ပြီးတော့ပေးတော့ပေးထားရတယ်ပေါ့နော်ဒါပေမဲ့အနေငယ်တော့ပြန်ပြီးတော့တန်တယ်လို့တော့ပြောလို့တော့ရသေးတယ်ဘာလို့ဆိုတော့ hero k ကလည်းသူ့ပြန်ကိုယ်ပြန်ပြန်ပြီးရရှိထားတာဆိုတော့ကြာလေ okay နေပါလိမ့်တယ်ပေါ့ပေါ့ပြောလာလိုက်တာဟုတ်ကွာလေကာလေးပါတုံးပြီးတော့ပြေးနေပြီ soul grid လေး soul grid လေးနဲ့လိုအပ်နေတယ်ရတယ်ပြေးပါမဖြစ်ဘူးကျော် fast tower စပြီးတော့ရသွားတယ်အဲ့တော့ဒီအနေနဲ့စပြီးတော့ roaming တော့ပေးလို့ရပြီသူ့မှာ ac လေးပဲပေါ့နော်အဲ့တော့ saver နာအနေနဲ့ရော due ကိုတော့သူတို့အုပ်ဖို့လိုအပ်နေပြီဆိုတော့သူတို့တည်တယ်ကဲအဲ့တော့ကျော်ဆက်ပြီးတော့ပဲစောင့်ကြည့်ရအောင်မယ်ပေါ့နော်တစ်ဖက်ကနေပြီးတော့ကျော်ကြည့်မယ်ဆိုဒီအနေနဲ့သူ AC လေးပဲဒါအောင်လဲမှာတော့ safe လေးပဲသူနေရုံပဲဒီကိုအဲ့လိုမျိုးလွတ်ထားပေးသေးရတော့သူတို့ mid game တော့ကျရင်ဒီကိုပြန်ပြီးတော့ထိန်းရမှာတော့လုံးလုံးကြီးမလွယ်ပြီးဝိုင်းလဲကျောနောက်မှာလာလာပြီးတော့နှိုက်မဲ့ဂျောကလည်းရှိသေးတယ်ဟုတ်တယ်ကဲဂျောလည်းမိထားတယ်ပေါ့လည်းမိထားတယ်အဲ့ဒီမှာထပ်ပြီးတော့မိထားတာတရုတ်ကြီးကထပ်ပြီးတော့မိထားတယ်သူတို့ mid lane တွေတော်တော်လေးကိုတိုင်ပတ်နေရစေနာနဲ့ဒီကြီးနဲ့နေသိလားဟုတ်တယ်တော်တော်လေးကိုတိုင်ပတ်နေအဲ့တော့ကျောချက်တော့ကြည့်ရမယ် Brave Esports နဲ့သူတို့ Hero K33 ဆိုပေမဲ့လို့ကျောထိနေတော့မှာ 15.7 15.7 နဲ့ equality ပြေးနေတဲ့ data တစ်ခုပါလုံးဝတပွဲလုံး equality ရောဖြစ်တော့ဖြစ်နေပြီဗျအဲ့တော့ game number 2ကလည်းကျွန်တော် brain esports တော့ကတော်တော်လေးအရေးကြီးရယ်ဆိုတော့သူတို့ဒီလေအမှားတစ်ခုတောင်မလုံမိအောင်လုံးဝထိန်းထိန်းတိတ်တိတ်ကစားနေရပါဒီချိန်မှာလေပွဲချိန်6မိနစ်တောင်ရှိသွားရင်နော်ပွဲချိန်6မိနစ်မှာ3-3 man lollipop lollipop နှစ်ခုတစ်ခါလေးတန်းထွက်သွားတာ fasa ရယ် harley ရယ်ပေါ့နော်ခြုံညားရယ်မှာ3-3ရှိတယ်အေး fight ထပ်ပြီးတော့ပေးမှာ fasa air strike ထပ်ပြီးတော့ပေးထားတယ် harley နေတဲ့ deadly magic တကောင်းနေပဲဒီတီသွားရင်တော့မှဘာမှမဟုတ်တယ်နောက်ချိန်လိုက်ပြလို့ရတယ်ကဆိုင်တို့ကရအောင်မှာအဲ့ချိန်မှာဟိုတစ်ဖက် brand နေနဲ့ mid ကိုပဲကြည့်နေ ace ကတကောင်းနေအေးဒီတော့ဒီတိုင်းကြီး14ကြီးတွားပြီးဖြဲလို့ရမှာတော့မဟုတ်ဘူးအဲဒီမှာ arrow တစ်ချောင်းထပ်ပြီးတော့ကျွန်တော်ကြည့်ရအောင်မယ်သူတို့အနေနဲ့ဒါနောက်ချက်တာတဲကိုထပ်ပြီးတော့ကျွန်တော်ယူနေရပါတော့တက်တာတဲကိုညာအဲ့တော့တက်တာတဲကိုညာတွားလူမာလာပါတော့ဘောအနေနဲ့ fast out ရင်းတော့ပြေးထားတယ်ဒီချက်တာလေးမဟုတ် spot missile လေးနဲ့ cloud နေတဲ့ blade ကိုထပ်ပြီးတော့ပြေးထားပြီးရဲ့ဂျားရဲ့မှာ see ဘာနာတီးဆုံးသွားခဲ့ cloud တွေခဲ့အဲ့တော့ cloud ပြန်ပြီးတော့ပြီးတဲ့ damage ကြီးမှာတစ်ဖက်ကလက်ဖုတ်နေတဲ့ lane shake ကပြန်ပြီးတော့ပေးထားရဆိုပြီးမဲ့ဒီကီတကောင်ပဲတီးခဲ့တာလက်ဖုတ်နေနဲ့ပြန်ပြီးတော့ပေးဆက်ခဲ့တစ်ဖက်မှာ fast arni နဲ့လည်း joy damage ကြီးမှာပြန်ပြီးတော့ကျော်ပေးလိုက်ရဟာလီတကောင်နဲ့ပဲဖဲကျက်ပြီးဆိုတိုင်းဘာလို့တက်လဲပေးရပြီးရကြီးမှာဟာလီတီးဆုံးသွားရင်းနဲ့ပဲ 5-7 first tower တလုံးပါ barmis go ပိုင်ဆိုင်သွားခဲ့ရင်းနဲ့ပဲကဲနောက်ထပ်နိုင်ရရှိဖို့အတွက်ရောင်ကြီးလေးတော့ဆက်လက်ပြီးတော့တန်းနေခဲ့ပြီဗျဟုတ်ပါရဲ့အဲ့တော့တစ်ဖက်ကနေပြီးတော့ baby အနေနဲ့ကလည်းသူ့ရဲ့ဒီကြီးကြီးတေွားတယ်ဆိုရင်မျိုးချိရနေပြီးတော့ vision လိုက်ပြဖို့ကတော့သူတေွားတဲ့အချိန်ရောလုံးဝအကောင်းဆုံးပဲဗျာဒီကြီးပစ်ကလည်းလုံးဝကို perfect ပါဗျာတော်လေအော်အဲ့တော့ saver နာချိုးရေတော့ပြေးပြီးတော့ထိမိထားသွားတိုင်းပဲနောက်မှာဒီကြီးရှိရတယောက်ထဲဘာလုပ်တာလဲပေါ့နောက်ကနေပြီးတော့ကျွန်1 1တို့ဘာလို့တော့ရှိရဆိုရင်မဲကျွန်ခါလီတို့ဘာလို့လဲပြန်ပြီးတော့ပဲထွက်လာနေပြီအဲ့တော့ barmy school တင်းနေရသူတို့နည်းနည်းလေးပြန်ပြီးတော့ hold လိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီနားမှာရှိနေတာဒီကြီးရဲ့ cloud ရဲ့2ယောက်တည်းဖတ်မှာတော့ကျွန် brand esport ဘက်ကနေပြီးတော့ပြန်ပြီးတော့ bucket တွေထောက်ပေးထားတာ4ယောက်လောက်ပြန်ပြီးထောက်ပေးထားတာဗျအဲ့ဒီအချိန်မှာကျွန်တော် 1 1နေနဲ့ demon hunter တော့ထွက်သွားခဲ့ပြီအဲ့တော့ cloud ကတော့အခုလက်ရှိအနေထားတစ်ခုမှာ demon hunter ဂျန်ကဲနောက်ဆုံးပေါ်ဒါရိုက်နဲ့ golden stack ကိုပါထွက်ပြီးတော့တွားနေပြီလေ BOD ပါထပ်ပြီးတော့ပြီးလိုက်မယ်ဆိုတော့ damage ကလုံးဝအနှစ်ကြီးကိုဖြတ်တော့မှအဲ့ချိန်မှာဒီဘက်ကဒီကြီးနေနေရ foreign match တွေပါပြီးပြီးသွားပြီဗျအစင်ပြေနေလို့ပြောအဲ့ချိန်မှာယူဆောင်နေနဲ့ queen win နဲ့ blade hd နဲ့ပြီးသွားပြီယူဆောင်ရောသူတို့အောက်လိမ်းမှာတော့ plane လွတ်ပေးထားတာဗျဒီသူတို့ဒီကြီးကိုနည်းနည်းလေး light aim နေရတော့တော်တော်လေးကိုတော့မှားတယ်ဒီကြီးကတေးအားလည်းဘာမှဖြစ်မှာမဟုတ်ပို့ပြီးတော့ down ဒီ map vision တွေတောက်လျှောက်လိုက်ယူလို့ရလေကိန်းဆိုရင်ပို့ပြီးတော့ကောင်းသေးရပေါ့နော်ဒီ response time ကပို့ပြီးတော့ကြာတယ်ဆိုတော့လေအဲ့တော့ကျွန်တော်ဒီကက်ကရော့ဒီအချိန်မှာသူနည်းနည်းလေး bucket လေးကိုပဲလိုက်ပြီးတော့ထောက်ပေးထားသူအပေါ်ထောက်လိုက်အောက်ထောက်လိုက်နေပေါ့နော်ဒီပြီးသွားရတယ်ကျွန်တော်ဒီအလဲလေးကိုလည်းတွားပြီးတော့ပြန်ပြန်ပြီးတော့ပေးသေးရဒီချိန်မှာဒီကြီးအနေနဲ့မြောင်းထဲမှာပဲသူလုံးဝ vision အပြည့်ကိုလိုက်ယူထားဘယ်သူတွေအပေါ်တက်မှလဲဘယ်သူတွေအောက်ဆင်းသွားလဲဆိုတာ information တွေကိုအလဲအနေပြီးတော့ထိုင်ပြီးပေးနေရဗျာအဲ့တော့ brand esport နေသူတို့ map control ကြီးကလုံးဝလွတ်ထွက်နေရသူကဒီချိန်မှာ defense အပိုင်းကိုပဲယူမှရမယ်သူတို့ attacking အပိုင်းကိုအဲ့လောက်ကြီးတွားပြီးတော့လုံးလို့တော့မရအောင်အဲ့ဒီအချိန်အတွင်းမှာပဲတော့ကြီးတော့အကယ်၍လေကင်းရောက်ရှိသွားမယ်ဆိုလဲကျွန်တော်တို့ဘက်ကလေကင်းဟီးရိုးတွေအများကြီးပဲဂျောတွေရောပြီးတော့ဒီဘက်ကယူဆောင်တွေရောကလောက်တွေရောအဲ့၃កောင် damage ကိုဝန်ဝန်နဲ့ဟာလီနဲ့ကြော်နိုင်ပါမလား
ไอ้ตะคูชีดีอ่ะเนาะ damage ตรุบักก็ land weight damage ปี้နိုင်เนี่ยดิ fast air strike เนี่ย silver knight empire justice ก็ตะกองก็တော့เตจ่าတယ်ဟုတ်တယ်ไอ้เตจ่าတွေตะกองอ่ะตักขันยาได้กองอ่ะบดุแม้ผิดตัวเลยไอ้เฉยมา cloud นี่เนี่ยลงอ่ะสันหน้าเนี่ยปิ้นแทนนี่พี่ดิ fast low ย้ายนี่พี่ demon hunter golden step joy damage เนี่ยเอ๊ะซิซิเว้ยขนาดนี้เว้ยขนาดนี้เว้ยพวกก็นี่เว้ย brand esport นี่เนี่ยตรุ map control ลงมาไม่ป่ายใส่ท่าโบามิสกูตีนเนี่ยตรุไปไล่ย้ายตาโบะนะลงบนะลงเนาะตะโลอ๋อตะลงเนี่ยตะลงเนี่ยไอ้เราตรุแมกกอนโทรบลูมาไล่ไปแล้วอยู่โลไม่อยากอูผิดดิจะมิดมาจ้ะတော့จ้ะบามิสกูเต้นี่เนี่ยมิดตาวาวยาท้าไอ้ดีดาตะคู่มาตรุบักก็หนีไปแล้วปู่พี่แล้วแมทวิชั่นไปอ่ะปู่พี่ตาเลยเว้ยอ่ะไอ้แบรนด์อีสปอร์ตเนี่ยตรุหล่ออยู่တော့ดีไดมั้ยหลွတ်ไปไล่ได้ไอ้เราบามิสกูอะคู่ยาได้จ้ะเฟิร์สลอเนี่ยตูเว้ยตรุเลนคอนโทรดิอะเปี้ยวอ่ะอยู่บัวก็ดีเฉยมั้ยเรดิโอผิดหนีไปจ้ะดีนี่เนี่ยแหละออนไลน์มาเฟิร์สตาวาวตะลงอ่ะเลยอยู่ท้าพี่ตาไอ้เรามิดอ่ะเซคันด์ตาวาวที่ตะลงแม้หลู่มั้ยดีไดมาจ้ะหล่ออีก็တော့ตะกากาอ่อแลมาတော့ซะပြီးတော့ပဲอูดีลาดิเว้ยผิดไปแบรนด์ตัวนี้เนี่ยตรุดีมาดิฟันโมงาก่องอเปยว่าတော့ရှိရဲ့ဒါပေမဲ့တစ်ဖက်မှာလည်းဘာမီစူးသေးနေတယ်ဝင်ပြီးတော့ crisis sensor ဆော့มาလာဒါမှမဟုတ်ပဲပညာသားပပပဲလိန်းနေပဲအရင်ဆုံး control လုပ်มาလာကျွန်တော်ချက်တော့ကြည့်ရမယ်ဟုတ်တယ်အဲ့တော့ဒီနောက်မှာတော့ fast law နဲ့တူပဲနောက်ထပ်တစ်ခါ5 vs 5 clean မြဲကျွန်တော်ဘက်တရီလေးမြဲတွေ့ရအောင်မလားဆိုတော့ကြည့်ရမယ်လောကတော့ကျွန်တော်တို့ top lane ကနေတက်လာတာပဲဖြစ်ပြီးတော့အဲ့ချိန်မှာတစ်ဖက်တစ်လိန်လိန်းနေမှာတော့ကဲကြည့်တော့ကြည့်ရအောင်ပဲဗျmake second tower ထပ်ပြီးရမယ်ပေါ်ကလောတော့ဒီတိုင်းကြီးပဲဝင်ဖို့တော့တော့နေငယ်တော့ချောင်းတော့ချောင်းနေသေးတယ်ဘာကြီးဆက်ပြီးတော့ဖြစ်အောင်မှလဲဆိုတော့ကြည့်ရကြည့်ရမယ် every land ပြီးတော့ပြတ်ထားတယ်လောဒီတိုင်းပဲပြီးဆုံးသွားမှလားဒီတိုင်းပြီးဆုံးသွားဖို့လို့မြန်စီဘာနာ empire chest မှာ cloud နေတဲ့ bending wave တော့ထပ်ပြီးတော့ဝင်လာပြီးတယ်ဆိုရင်တော့မှတကောင်းချက်ချင်းတက်ပြတ်သွားမှလား harley delhi mage တွေကြားထဲမှာတစ်ဖက်ကဂျောနေရှိရပြန်ပြောင်းပေါ်ဒီတော့ black dragon fall ကြားထဲမှာလက်ပုတ်လက်ပုတ်ပြန်ပြီးတော့ပေးဆက်လာ faster ace white တွေကြားထဲမှာထပ်ပြီးတော့ပဲ user တွေးတော့နည်းနေတယ်ဒါပေမဲ့ပြန်ထွက်ဖို့တော့အဆင်ပြေသွားခဲ့ပြန် ac ပဲ mega တော့ mega mega ကိုရရှိခဲ့တဲ့အတွက်ပို့ပြီးတော့တောင်မှကျွန်တော်တန်ပါသေးတယ်ဟုတ်ဒီအနေနဲ့တော့လှုပ်ရှင်တာလှုပ်ပြီးတော့ထွက်သွားတော့เนาะသူက AC ပဲလဲတော့မကြည့်တော့အဲ Hero K 5A နဲ့ဒီအချိန်မှာ Bomb School တင်းနဲ့ First Law နဲ့သူတို့အများကြီးတော့မလုပ်ဘူးအမှားတော့မခံဘူးပေါ့เนาะသူ Big Game ဖတ်တယ်လောက်မှာပြန်ပြီးတော့မှောက်သွားတာရဲတိတာတစ်ခါတော့မှောက်တာဘာမှမဖြစ်ဘူးဗျအဲ့တော့သူတို့ဒီတိုင်းမဲ့လုံးဝအမှားမခံတာအဲ့တော့သူတို့ဒီအချိန်မှာတော့သူတို့လှုပ်တင်းတာကိုပဲလှုပ်တယ် Push တင်းတာကို Push တယ် Batting ချက်ချင်းတန်းပြီးတော့ Back တယ်သူတို့ရဲ့ဒီအချိန်မှာ Connection တွေကတော်တော်လေးကိုမိနေပြီဆိုတော့လုံးဝအထင်းသားကြီးကိုမြင်နေရတာပြီးတော့တစ်ဖက်တင်းရဲ့ Rubber Blue Bat တွေကိုလည်း AACC ကိုစားသုံးနေရပြီဗျဟုတ်တယ်ကျွန်မအိုင်တဲ့ခွက်လေးကိုကြည့်မယ်ဆိုရင် cloud နေနဲ့ထပ်ပြီးတော့အားဖြည့်ထားတာကျွန်တော်အတနာရှိအတနာရှိဆိုတော့ဒီ Harley ရဲ့ lead win အနေနဲ့ကျွန်တော်တစ်ဖက်ကနေပြီး far side air strike တွေကိုခံနိုင်ဖို့ကတော့ 100% လောက်ကတော့ကျင်းနေနေပြီအဲ့တော့ far side နဲ့သူ့ရဲ့ air strike လေးနဲ့ပဲတစ်ဖက်က ace ကိုတော့သူ rep up တော့မကျွေးဘူးဗျရအောင်တော့စားထားရဲ cloud နေနဲ့ပြန်ပြီးပြတ်ဖို့တော့ကြောင်းအောင် energy impact ကတော်တော်နိုင် Harley deadly magic တွေထပ်ပြီးပေးရတယ် basic fight နဲ့ flicker နဲ့ထပ်ပြီးပေးရတယ်စတီနာမသေးဘူးဒါပေမဲ့ဒီကီကောင်တော့ပြန်ပြီးပေးဆက်တာဒီကီတေတာရှင်းပြောရင်ဘာမှမဖြစ်ဘာမှမအောင်ဖြစ်AC ပဲ AC တော့ပူပြီးတော့ပြလို့ရတယ်အမှန်ပဲကျွန်တော် vision တွေရောတောက်လျှောက်ဒီ lane game ရောပူတော့ကောင်းသေးတယ်ဒါပေမဲ့တခုတော့ရှိရယ်ဗောနော်ဗတဲ့ချိုင်းတော့ပြန်ပြီးနိုးထလာဖို့တော့လိုတယ်ဟုတ်တယ်ဟုတ်တယ်တင်ကိုယ်တိုင်းနိုးထလာမယ်အခြေပြီးတော့ရောက်လာလိမ့်မယ်ဗတဲ့ချိုင်းတော့အဲ့ဒီလပူနေနေရောသူ့ရဲ့ armor ဘိုင်းကိုပဲထပ်ပြီးတော့အားဖြည့်ထားရယ်ဗျသူကွင်းကွင်းနေဘာကြီးပဲသူသွားထားရယ်ဗောနော်အဲ့တော့ brand esport နေတဲ့သူတို့နောက်ပိုင်းဆိုင်ရမယ်ဗတဲ့တွေကပို့ပြီးတော့အရေးကြီးလာပြီပြီးတော့ထပ်ပြီးတော့ရှိသေးတာသူတို့ဂျာရဲမှာဗတဲ့ဆိုင်မယ်ဆိုစဉ်းစားဖို့လိုတယ် second lot နောက်ထပ် 65 second 1 minute အတွင်းမှာအဲ့တော့ဒီ4ပါလေပြင်းမိတာပြေးသွားမလားတချုံလေးခေးထားခြင်း ਨੇ ဟုတ်လို့တယ်အဲ့မှာယူကောင်ဘလက်တော့ပေါ့ပေါ့နေရှိနေလို့မယ်ဟာလီကလွတ်သွားခဲ့ဩဆိုတော့ဒါပေမဲ့တစ်ဖက်မှာ cloud legend ဝင်မှာ faster တီးဆုံးသွားခဲ့ cloud เนี่ย free kick ယူပြစ်ခုတ်ကိုရိုက်ခဲ့အဲ့တော့မှာယူကောင်ပြန်ပြီးတော့တီးသွားတဲ့ ace ရဲ့ free kick damage တွေခြေမှာထပ်ပြီးတော့တီးဆုံးသွားလက်ပု ace တောက်လျှောက်ပြစ်နေပေးနေလို့မယ်ပြစ်နေတဲ့ခြေမှာတစ်ဖက်က silver nari ရောဟာလီရောဝဝနေပြန်ပြီးဆုတ်သွားဟာလီကျန်ခဲ့တယ်ဂျော်နီရဲ့ damage ထပ်ပြီးတော့ဂျော်အဲ့လိုရနေပြီပြီးပြီးမှာဝဝပြန်ပြီးလှည့်ထွက်နေ cross top ပြစ်ခုတ်တော့စူးစားနေတုံးပဲဗျအဲ့ဒီမှာ barmis go back မှာတော့ကျွန်တော်တို့နှစ်ကောင်ကျန်ရှိနေတဲ့၃កောက်ပေးလိုက်တော့တစ်ဖက်သေးနေနေရလဲကျွန်တော်၂កောက်၂កောက်၂កောက်ကြီးပဲကျန်တော့တာဗျကျွန်တော်နည်းနည်းလေးချောက်ကူချောက်နော်ဟုတ်တယ်ခြေတလှမ်းလေးနည်းနည်းလေးကျုံဝင်သွားလို့ပေါ့နော်ဒီနေ့ပြန်ပြီးပေးလိုက်ရမဟုတ်ရင်တို့နည်းနည်းလေးစိတ်လေးတော့ထိန်းထားခဲ့မယ်ဆိုတော့လွယ်တော့မလွယ်ဘူးဗျဘာလို့လဲဆိုတော့ဝန်ဝန်နဲ့စေးပါနာဆိုတော့လीတို့ဒီ lane ကိုတန်းပြီးတော့ပုံသွန်းလိုက်လို့လည်းမလွယ်ဘူးအဲ့ကျွန်တော်နောက်ထပ် second lot တွေကိုပဲထပ်ပြီးတော့စောက်မယ်15 second မှာ respawn time လေးမှာပြန်ပြီးတော့တွက်ကြည့်မယ်ဆိုရင် Bomb School တင်းနေရအရင်တေးထားတဲ့ hero တွေကများတော့အရင်ဆုံးပြန်ပြီးတော့ထွက်မယ်ဒီစပြီးတော့ထွက်လိုက်နောက်ထပ်ထွက်လာတော့ maybe အဲ့တော့နောက်ဆုံးတောင်းနေ Ruby DD 12 second မှာအကုန်လုံး5 vs 5ဆိုရဲ battle ယူတော့ကျွန်တော် lot နာ battle မှာစပြီးတော့စိုင်းတော့မှာဒါတော့ second lot ပါ hero k 9 11 10 now မှာကြည့်မယ်ဆိုရင်တော့ Bomb School 44k brand esport နေ 37.9k နဲ့ပွဲစဉ်ရောလုံးဝကြိတ်နေကိုဖြစ်နေပြီ Bomb Schoolအင်းနေရတယ်နောက်တက်တဆင်းအောင်တက်လန်းသွားဖို့ ready ဖြစ်နေတယ်လို့တစ်ဖက်မှာလည်း brand esport အနေနဲ့အဲ့အဖြစ်ကိုတော့လုံးဝကိုပေးဖြစ်ခွင့်တော့မပေးချင်ဘူးအဲ့တော့ second law button မှာတော့ position တွေသွားပြီးတော့ယူနေတစ်ဖက်မှာအရင်ဆုံးသွားပြီးတော့ထောက်ပေးထားကြအောင် saver နာလက်ပူတကွင်းလုံးရဲ့ back ကတော့ငါတို့တရုတ်ကြီးအတွက်ပဲ hey တော့မဟုတ်ဘူးကျွန်တော် barmy school ကဒါတရုတ်ကြီးအတွက်တပ်မလုံးဝယ်ပေးထားโอเคချိုးလိုက်โอเค
เออดีเทวเวทาเทวเวทาเออละปูเกยไปแล้วมีว่ะพี่ดีเยดีเฉยมาสเกตูอ่ะเลยตลอดอยู่จ้าวพูดแล้วก้องเนี่ยตะกองมีดาเนี่ยลงอ่ะเปี่ยวไปไอ้เจ้าโจ้ตะกองไว้ไม่เอาไม่เปี่ยวเซนเนี่ยสุดฟาซายินต้องเปี่ยวไว้ไอ้มาเอโรแล้วด้วยไว้สิมั้ยอินจิตาเนี่ยนอกมาดีเกยเอลทิเมทเนี่ยเปลี่ยนพี่โอไปบักเก็ตนี่ปี้ท้ายจ้าให้มาแบรนด์อีสปอร์ตเนี่ยตะเถนลงมาเราเปลี่ยนพี่ว่าฟอร์เนี่ยตรงมาอเยจี้ซงว่าเราไอ้มาฟาซาไม่ชื่อเมนูเพลอูเปี้ยมาเลยดีมาเนี่ยนอกก็นี่มาตะกี้กี้ไลฟ์พี่ว่าทาซาไปเนี่ยจ้าให้มาเล็บปูทับพี่ว่าจ่าไว้เนี่ยเวฮีโร่เกย์2กองแล้วที่บาร์บี้สกูทับพี่ว่าไปใส่วาเกย์อยู่เว้ยဖြစ်ပါတယ်ဟုတ်ပါတယ်ပွဲချိန်15မိနစ်အနေထားတော့ရောက်တော့ရောက်တော့မယ်ကျွန်တော်တို့ထပ်ပြီးတော့ပိုင်ဆိုင်သွားမှာကတော့ second lot second lot နားမှာဟိုဘက်ကဓာယူမယ်ဆိုလဲဓာယူတဲ့ကောင်တွေချက်ချင်းပြန်ပြီးဖြည့်ရှင်းဖို့အတွက်ကျွန်တော်တို့ဘက်မှာ damage ကြီးကအများကြီးအဲ့တော့မှာ second lot လေ ACD ပဲရိုက်အမ arrow တစ်ချောင်း arrow တစ်ချောင်းမှာ joy ejector ပါထပ်မိလိုက်တော့သွားပြီး harley တချုံလေးနဲ့ပြန်ပြီးတော့ခဲထားပြီးနောက်မှာရှိနေကောင်တပြွတ်ကြီး hyper စားသုံးကြီးထပ်ပြီးတော့ရောက်ရှိလာတဲ့အနေထားတစ်ခုမှာပေးလိုက်ရတာတက်ကောင်ကောင်းပဲကျန်တော့ကောင်းပဲကျန်တယ်သူ cross ball ပြန်ပြီးပွင့်ဖို့တဲ့တော့ joy ejector ထပ်ပြီးတော့ပေးလိုက် spat ပြီးစေထပ်ပြီးတော့ရှိနေသေးတယ်အဲ့ဒီမှာ fast နဲ့ဝင်ဝင်နှစ်ကောင်နဲ့ပါလို့အမှတ်တစ်ခါဒီဒီ OP နကာ OP နကာအဲ့ဒါမှာ win chat ဒီဘိုင်းနဲ့ cross ball ဒီဘိုင်းပြန်ပြီးတော့ပြင်ထားတယ်ဆိုပေမဲ့လေ cloud ရဲ့ပြင်ချက်ဒီကျမပြန်ပြီးတော့ပေးလိုက်ရတော့ဝဲ mega kill တော့ပိုင်ဆိုင်သွားခဲ့တာတော့ ace ပဲဖြစ်ပါတယ်အဲ့ဒီနောက်မှာထပ်ပြီးတော့ရရှိသွားတာကတော့ second lot ပါဟုတ်ပါတယ်အဲ့တော့ second lot ကအခုဆိုရင်တော့အလဲရနေပြီးတော့ဦးစီးပြီးတော့တက်လာနေတဖက်မှာပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ကျွန်တော် saver နဲ့ respond time 5 second ဆိုရင်မယ်လို့ဒီအချိန်မှာသူတို့ရဲ့ rival 11ဒီနေ့က respond time 21 second မှာသူပြီးပါမလားဖက်မှာပြန်ပြီးတော့ထွက်လာမှာ harley ဆိုရင်မယ်လို့ 4v4 ဆိုင်ရမယ်အနေထားတစ်ခုမှာ barmis goo လုံးဝအမှားခံလို့တော့မရောက်အဲ့တော့ကျွန်တော် second lot ကတော့ tower လေးကိုယူလာနေပြီအရင်ဆုံးကျွန်တော်သူတို့အနေနဲ့အရင်ဆုံးပြေးယူထားအောင်လဲမီကတာဝါအဲ့တော့ low တော့အထဲတော့ပြေးဝင်ကြည့်နေသေးတယ်ဖက်ကနေပြီး saver သား aimer just chain လွဲလာတဲ့ခြေထဲမှာโอ้ครับเฟดิงเว้ยเปลี่ยนพี่แล้วจอปี้ไทยเฉเฉซุโลเว้ยแอนซอรี่เว้ยแทบพี่ไปกันเลยอยู่ซ้องเลยตะพัดมาไตปี้นี่จ้ะเว้ยจอเดมิลับปุเปลี่ยนพี่แล้วปี้ใส่ไลฟ์ฟาซาเอฟไวดิแทบพี่แล้วชาดาปี้ได้เว้ยไอ้น้องมาฮาลีตะพัดมาเมจิเดมิลแทบพี่แล้วปี้ได้เลยดีคริสเตียนโรแทบพี่แล้วใจเด็ดตายว่ะเบรอีสโฟร์บาร์บี้โก2-0ဆိုတဲ့ရလက်တစ်ခုနဲ့ပဲအနိုင်ရရှိသွားရင်းနဲ့ပဲဖိလစ်ပင်းအတင်းဖြစ်တဲ့ branding နဲ့ကတော့အိမ်ပြန်တော့မှာပဲဖြစ်ပါဒါပေမဲ့ဒိုးက bracket မှာအရင်ဆုံးသူရဲ့ဟာလေးကိုတော့သွားပြီးကြည့်ရအောင်နဲ့ဆိုတော့ပြောတာအောက်ကိုစင်းသွားရပြီဆိုတော့အောက်ကိုစင်းသွားပြီအခုဆိုရင်တော့ကျွန်တော် Barmy School One Champion နေပြီးတော့အကျွေးတွေအားလုံးတော့ဒီချိန်မှာတလုံးတစ်ခဲကြီးပြစ်ပြီးတော့ပဲဆက်လိုက်ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်2D ဆိုတဲ့ရလနဲ့နောက်တစ်ဆင့်ကိုတက်လန်းသွားတဲ့အသင်းကတော့ကျွန်တော်မြန်မာနိုင်ငံ 2D တော့အသင်းဖြစ်တဲ့ Barmy School ဖြစ်ပါတယ်ဟုတ်ပါတယ်ကဲ 2D ဆိုတဲ့ result တစ်ခုနဲ့ပဲတိုက်ရှိเอ้ยแมนน่ะเกยอยู่แมนไปเป้ไอ้เราจะไปทับพี่แล้วตัดลามั้ยอตินอ่ะ RQ ล่ะโอเมก้าอีสปอร์ตล่ะสรแล้วทับพี่แล้วส่งจี้ยอมมาဖြစ်ပါတယ်ဒီเฉยมาจูบาร์บี้สกูลทีนนี่เราจะไปรอบต่อสิ้นเราตะลั้นทวบิสรแล้วตัวจ้าวนอกข้างตัดลามา RQ ล่ะเฮ้ยฮะจูเนเน่จี้ยอมมั้ยไอ้เราจะไปบาร์บี้สกูล 2Z เนี่ยเฮ้ยๆๆเฮ้ยๆไปๆไปบาจูเฮ้ยเอ๊ะบาบาพีดิชั่นพีดิชั่นပါတယ်လေပီဒီရှင်အဲပါတယ်ပီဒီရှင်အဲပီဒီရှင်ဘလောက်တယ်လေအများကြီးกว่าเนาะဘလောက်တယ်ဘလောက်တယ်လေပီဒီရှင်အများကြီးပဲ60လောက်နဲ့7နှစ်လောက်တောင်กว่าတာဟုတ်တယ်အဲ့တော့ဘာလဲမပြီးခင်ဖိလစ်ပင်းမမြင်စီနဲ့တဲ့ဘာမီစကိုကတော့ 2-0 ဆိုတဲ့ရလက်တစ်ခုနဲ့ပဲအနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်ဂေဟူပျော့ဖို့ကောင်းတဲ့ပွဲလေးတစ်ခုဖြစ်ခဲ့ပါတယ်ဟုတ်ပါတယ်ကဲ MVP ဘာမီစကိုရဲ့ ace ပဲဖြစ်ပါတယ်527 KGA ကတော့ဒါပါပဲကျော် Iron Bay ကတော့သူ့အနေနဲ့ပေါ့တော့ကျော် Fnatic တွေပါဖြုတ်ပြီးရောပေါ့နော် Athena ရှိပါတယ်ထည့်ရတယ်ထည့်ရတယ် Farsighty damage လဲကြောက်လို့ Sylvana Phantom ခံရလဲအန်ရမြပြီးတော့ Queen Swain နဲ့ထွက်တယ်ဆိုတော့ဒီ Queen Swain Fan တွေပဲသူ့အနေနဲ့ဒီ Survive ဖြစ်သွားပြီးဘယ်တယ်မှာမြန်းများတယ်သူကုနာဆိုရင်ကျော်ဒီ Sylvana နဲ့ကျွန်တော်တို့ပေါ့နော်လပ်ပုလပ်ပုဖမ်းတာတွေဘာညာအများကြီးရှိခဲ့ပေါ့နော်အဲ့တော့ပွဲလေးပြီးဆုံးရတယ်ဂိမ်းလေးရတယ်ကျွန်တော်ဒီလိုလေးဖြစ်သွားခဲ့တယ်အဲ့တော့ကျွန်တော် Low Barbie's Go 2Z ဆိုတာကျွန်တော်အားလုံးပြတ်တက်သွားခဲ့တယ်ကျွန်တော်ဘလိုပဲ prediction နဲ့ဘလိုပဲနဲ့ player is ကတော့ကိုယ်နိုင်ငံတော့အကောင်းဆုံးတော့စူးစမ်းသွားတာအကုန်လုံးတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် game ကတော့ game လေးက 2Z ဆိုတဲ့ recent နဲ့ပဲကျွန်တော်တို့ပေါ့နော် Barbie's Go upper bracket နောက်တစ်ဆင့်ကိုတက်ရောက်သွားခဲ့ပြီ